ကျွန်တော်တို့တိကကျော်ပကိမ့်မိုင်းမှာအာရမဏတေင္ဟာနဲ့ပတ်သက်ပြီးတော့မှတ်စုစာအုပ်စာမျက်နှာ213မှာနိဗ္ဗာန်နဲ့ပြဉ္ညတ်တို့ကာလဝိမုတ်ဖြစ်ရခြင်းအကြောင်းပြီးသွားပြီနော်အောက်ကတစ်ပတ်စကုဒ္ဝါရ၌ဖြစ်သောစိတ်တို့၏အာယုနဲ့ဒါကကျွန်တော်တို့စကုဒ္ဝါရ၌ဖြစ်သောစိတ်တို့၏အာယုဆိုတဲ့အတွက်ကြောင့်စကုဒ္ဝါရမှာဖြစ်တဲ့စိတ်ပေါင်း46ပါးသူရဲ့အာယုံဒီပစ္စုပန်ရူပယုံတစ်မျိုးတည်းပဲဖြစ်ရမယ်ဟုတ်ပါလားဒါကြောင့်ပြီးခဲ့တဲ့မနေ့ကလည်းကျမတို့လေ့လာခဲ့တယ်စကုဒ္ဝါရမှာဖြစ်နေတဲ့စိတ်တွေရဲ့မှန်သမျှသည်ပစ္စုပန်ရူပယုံတစ်မျိုးပဲအဲ့ဒါဒီ83နဲ့92မှာမေးတယ်နော်83နဲ့92မှာမေးတယ်အဲ့တော့ကျမတို့ကြည့်ရင်အောက်ကစာကိုကျမတို့ဖတ်ကြည့်ရင်စကုဒ္ဝါရ၌ဒါကစကုဒ္ဝါရလို့ရေးလိုက်မယ်သောတာဒ္ဝါရလို့ပြောရင်လေသောတာဒ္ဝါရကြာရင်ကျမတို့ကပစ္စုပန်ရူပယုံနေရာမှာပစ္စုပန်တတ္ထာယုံပြောင်းသွားရမှာပေါ့ဟုတ်ပါလားဃာနဒ္ဝါရဆိုရင်ပစ္စုပန်ကန္တာယုံဇိဝဒ္ဝါရဆိုရင်ရတ္တာယုံကာယဒ္ဝါရဆိုရင်ပစ္စုပန်ဖုတ္တပါဒါလေးကလွယ်ပါတယ်เนาะဘာမှသိမခက်ဘူးစာမျက်နှာ210နဲ့218မှာအခုကျမတို့ကြည့်မယ်ဆိုရင်မနောဒွာရ၌ဖြစ်သောစိတ်တို့ဤအာယုံအဲ့ဒါလေးဖတ်ကြည့်ရအောင်အဲ့ဒါဒီရှင်းတန်19မြင်းဆောင်325နဲ့326မှာရှိတယ်။စာမျက်နှာ325 326မိဂုနံပါတ်19မှာရှိတယ်။အဲ့ဒီမနောဒွာရ၌ဖြစ်သောစိတ်တို့ရဲ့အာယုံဒီ98နဲ့96ရှေ့တော်တော်ရှေ့ပိုင်းတော့ကမေးထားတာပေါ့နော်98နဲ့96အဲ့တော့အခုကျမတို့ကြည့်ရအောင်မနောဒွာရမှာဖြစ်တဲ့စိတ်တို့ရဲ့အာယုံကြရင်သတိထားလိမ့်မယ်ကာလ3ပါးမှာဖြစ်သောအာယုံ6ပါးနောက်တစ်ခါကာလဝိမုတ်ဖြစ်သောနိဗ္ဗာန်နဲ့ပြဉ္ဉ္ဒါလေးသိရမယ်ဟုတ်ပြီနော်ကာလ3ပါးမှာဖြစ်သောအာယုံ6ပါးရဲ့ကာလဝိမုတ်ဖြစ်တဲ့နိဗ္ဗာန်ပညာကဲအဲ့တော့ဖတ်ကြည့်ရအောင်မြင်းဆောင်လေးဖြစ်အဲ့တော့မနောဒရာ၌ဖြစ်သောစိတ်68ပါးလို့ရေးထားတယ်အဲ့ဒီ68ပါးဒီဘယ်ရာတွေလဲမှတ်မိလားမှတ်မိအပေါ်မှာရေးထားလိမ့်မယ်ဘယ်ရာလဲမနောဒွာရဝိဇန်1ပါမယ်ပြီးရင်ဇော55ပါဇော55ကိုတန်မရေးပဲနဲ့ကာမဇော29ရေဟမ်ကာမဇော26လို့ကြားလိုက်လို့ကာမဇော29ရေအပနာဇော26ကဲနောက်ပြီးလို့ရှိရင်တရားယုံကဘယ်နှပါလဲ71ပါတရားယုံ71ဆိုလဲနားလည်နေရမယ်ဟုတ်ပြီနော်ကဲအဲ့တော့သူတို့ရဲ့အာယုံဒီတဲ့ဆိုတော့ကျမတို့အတိတ်ပစ္စုပန်အနာဂတ်မှာရှိနေတဲ့အာယုံ6ပါရောကာလဝိမုတ်ဖြစ်နေတဲ့နိဗ္ဗာန်ပြဉ္ညာကောယအာယုံပြုတဲ့နေရာမှာညင်းဆောင်ဖြတ်ပြီးအာယုံပြုပုံမှာဆိုလေကိုလိုက်တာထားအာယုံပြုပုံမှာအောက်မှာကြည့်လိုက်ရေကာမဇော29တဲ့ကဟတိတုပ္ပတ်ကျင်သောဆိုတာဟတိတုပ္ပတ်ကျင်သောကိုလက်သေးဝင်နေထဲလိုက်ဟတိတုပ္ပတ်ကျင်သောကာမဇောဆိုရင်ဘယ်နှပါးဖြစ်သွားမလဲ28ပါးဖြစ်သွားပြီဟတိတုပ္ပတ်ကျင်တဲ့ကာမဇော28ဆိုတာဒီဘာတွေလဲလို့ကိုကျွန်မတို့ကြည့်ဒါခြုံပြောလိုက်တာပဲเนาะဟတိတုပ္ပတ်ကျင်တဲ့ကာမဇော28ထဲမှာအာကုသိုလ်ဇော12ပါးလဲပါနေတယ်မဟာကုသိုလ်
กริยาสักชาวบ้านเลยบ้านเนี่ยสวัสดีอ่ะชงเยอะเลยไปเนี่ยตีสิบหกเดียวเนาะถ้าจะก็ตีดูไปจีโน่กามาโซนเนสเนี่ยสิบแปดลูกเมียมันตู้รู้ยังอายุดีบางคนอายุยืนเลยกาลาโตมามาพี่นี่เด้ออายุชาวบ้านเย่กาลาวิโมกข์จิตต์哎呦，阿里路身上紧，阿古都生了八岁，噶拉都嘛撇的，阿用超八这个嘛，老几阿用没撇里面，好耶啦，好耶啦，大里呀，他妈没说如地这个，弄嘛八里面，阿古他聪明了，多拉来表你的，说他不包阿面，这个阿古都话生那个，马哈古都，伢那未必有谁，马哈古都。ญาณวิปโยสิ4เยมหากริยาญาณวิปโยสิ4บาสุเรป้องละเย20บาโตสิทธิ์ตุเยอายุติโลกีอายุ6บาเวဖြစ်ရမယ်ဟုတ်ပြီเนาะဟုတ်ရဲ့လားโลกีอายุ6บาဆိုရင်ကျမတို့อารมณติงหาကိုစာရထားတဲ့သူဆိုရင်โลกีစိတ်81စိတ်တသိက်50နှစ်ရုပ်28ကဲပညာကဲပါသွားမယ်ဟုတ်ပြီเนาะတခါมหากุฎุญาตันลีนဆိုလို့ရှိရင်อรหัตมะอรหัตโพจีนတော့88ရေသူကြရင်นิพพานပါလာပြီมหากริยาญาตันลีကြရင်89ပါလုံးဆိုတော့အလုံးစုံတော့ဒါကိုခွဲလိုက်တဲ့အခါမှာကာလ3ပါးဖြစ်တဲ့အာယုန်6ပါးရေကာလဝိမုတ်ဖြစ်တဲ့นิพพานပါလာရှိမယ်นิพพานရောပညာကောပါလာရှိမယ်ပညာဖဲပါလာရှိမယ်ဟုတ်လားဒါမျိုးတွေကြွားွားလိမ့်မယ်အဲ့ဒါကတော့အသေးစိတ်သွားအဲ့ဒါဒီ83မှာမေးသွားတယ်နော်တမိဆမ်မသူကပိတ်ချင်တယ်ဖျားနေရဆိုအဲ့ဒါမလို့ချင်ဘူးဟတိတုပ္ပစိတ်ဟတိတုပ္ပစိတ်ဒီကာလ3မှာဖြစ်တော့ကာမအာယုံ6ပါးကိုအာယုံပြုတ်တယ်ကာလ3မှာဖြစ်တော့အပေါ်ဖြစ်ဖြစ်ကိုကျင်းထားလိုက်ဟောဒေရိုက်ကြီးဖြစ်တယ်အတိတုပ္ပတ်စိတ်သည်ကာလ3ပါးဖြစ်သောကာမအာယုံ6ပါးလို့ရေးထားရေဓမ္မမိတ်ဆွေရောကာမအာယုံ6ပါးဟတိတုပ္ပတ်ကြတော့တဒါယုံ7နဲ့တွဲတာဟုတ်ဘူးလားတဒါယုံ7ဟတိတုပ္ပတ်7ပေါင်း12ပါးသောစိတ်တို့သည်ကာမစိတ်54စေတသိက်52ယုံ28ဟုဆိုအပ်သောကာမအာယုံ6ပါးကိုအာယုံပြုဟုတ်ပြီနော်ဒါလေးမှတ်မိရမှာလားအဲ့တော့ဒီနေရာမှာတရားယုံ7ဆိုတာအပေါ်မှာကြည့်ပါလားမပါဘူးလားခုဒီဟာဘာရေးထားလဲဆိုအပေါ်မှာကြည့်မနောမဟာကျွန်တော်တို့အပေါ်မှာခုနရေးလိုက်တယ်မနောရရမှာဖြစ်နေတဲ့စိတ်ပေါင်း69ဟာမနောရရဝိဇန်းရေကာမဇော29အပနာဇော26နဲ့တရားယုံ7လေဟုတ်ရဲ့လားပေါင်းလိုက်ရင်68ပါမှန်လားကျွန်တော်တို့လက်နဲ့ရေးခိုင်းလိုက်တာလေအဲ့ဒီအချိန်မှာအခုဘာကိုရေးနေလဲဆိုတော့တိကကာမဇော29ရေဟတိတုပ္ပတ်ကျင်တာရေးထားတယ်ညမနစ်ကကြတော့ကျင်ထားတယ်ဟတိတုပ္ပတ်ကိုရေးထားတယ်ဆိုတာမြင်ရမယ်ဟုတ်လားအဲ့တော့တကယ်တမ်းပြောရင်ဟတိတုပ္ပတ်နဲ့တွဲလို့ရတာဒီတရားယုံ7ကိုမပါနေဘူးလားလို့ဒါကအာရမဏသင်္ဟာကိုကျေတဲ့သူကအဲ့လိုသဘောပေါက်သွားမယ်နော်တရားယုံ7လည်းပါဆိုဟတိတုပ္ပတ်ရဲ့ဘေးမှာစိတ်ရဲ့ဘေးမှာအပေါင်းဒါမှမဟုတ်ငင်းဆောင်လေးနဲ့တရားယုံ7ဆိုတာလေရေးထားလိုက်ရင်ရတာလေတရားယုံ7ရဲ့အာယုံဆိုလဲဒီဟာပဲမဟုတ်ဘူးလားဒါအရမဏသင်္ဃာကိုတမျိုးလေးရေးထားတာနောက်တစ်ခါဘယ်ရောက်သွားမလဲဆိုရင်ညအဲ့ဒါပြီးရင်1နဲ့2ပြီးသွားလို့ရှိရင် line bar လေးပိတ်လိုက်နော် line bar လေးပိတ်လိုက် line bar လေးပိတ်လိုက်ရင်အဲ့ဒါဒီကာမဇော29ပြီးမသွားဘူးလားအဲ့ဒီမှာဟတိတုပ္ပတ်ဟတိတုပ္ပတ်ဒီ82မှာမေးသွားတယ်เนาะ82မှာမေးသွားတယ်အဲ့တော့မှတ်ထားရမှာကဟတိတုပ္ပတ်စိတ်ဒီကာမစိတ်54စေတသိက်52ယုံ28ဆိုအပ်တော့ကာမအယုံ6ပါမဟုတ်ဘူးလားယုံ28ပါပြီဆိုရဲအာယုံဓမ္မယုံမှာပါသွားပြီခောစရယုံ9ပါလည်းပါသွားပြီဆိုတော့အာယုံ6ပါအဲ့ဒါဒီကာလ3မှာဖြစ်တယ်ဆိုလေသိထားပြီးတော့ဟတိတုပ္ပတ်စိတ်ရဲ့အဲ့ဒီအာယုံလေးကိုကျမတို့ကစတားထပ်ပြီးတော့ပေးရလိမ့်မယ်စတားထပ်ပြီးမယ်ရလားရှင်ပေးပြီးလို့ရှိရင်ဓမ္မမိတ်ဆွေတို့စာမျက်နှာစာမျက်နှာ225ကိုပြန်ကြည့်လိုက်ရ225ပါကိုကြည့်ရင်
Tadayong setik ne, hati toba seye ayong swa bian dwee de dwee la, au song li na ma, nyen la se. Ero tadayong setik swa bhaya le lu bio yi, au ma yi ta de, tandi rena tou ne, maha vipe se, hou la se. Ero tandi rena tou sura ba le lu jama ti se jene dwee, jama me sui miya, ara li apo bian yi la yang, bina li ma kwella kalim siu la. Tandi rena tou di toti ye, toti ya ti. Out the tongue, Uti, Ni, Hola, shit. That's why I'm not the car you like, or Maha, we bet shit, Hola. The Tayo Satigo Quella, eh? Dominata than the Renat Tiki, Ubika than the Renat Niki, Maha, we bet shit. Kesa, Nebu, Dominata than the Renat, the Penekesa. Pagesa, Pagesa. Than the Renat Kesa. That's why Dominata than the Renaya, Pinam, and Nimia Tinline, Tiko, my Jumbo. Dandi rena kesa, tadayong kesa. Ubika dandi rena niti. Pane kesa le. Nga kesa ma, tu ne ture, tomenata dandi rena ne ture, dandi rena kesa, tadayong kesa so, tiyo. Tiyo nye, paong le, pati dandi buen su di liu, tong le yi lai do, hobi la. Hobi la, nga kesa mo bu la. Hobi no. Jaka ma wibe shi. Ma wibe shi jaro, dandi rena ne dadayo ma, dwa dadayo me mo bu la. Yung yin au dede li ma shi lai, dwi la. Yung yung li li au ma shi lai bi, apao, pri dandi bo yin su di su re, tong kei sa o ma dabu la. Ta su yi, dadayo seti ti, dandi rena tong shi me, maha wibe shi shi de niya ma, tomena da dandi rena di ba kei sa le. Dandi rena kesa, tadayo kesa. Ubika dandi rena di, dandi rena kesa, tadayo kesa, abin. Padi dandi, bongen sudi kesa. Maha vipe se shibaro, tadayo kesa ye, padi dandi, bongen sudi kesa ye. Mien thame, ho ba la. Bi, jamaru da, kaunzin liya, tadayo sadiku jama bio ni la, ho la. Hati topa ga jaro ba kesa le. So kisa, dah jumpa di Dubai ya, boma. So live cuma rugi lagi jasa. Mami lah, eh? Mami ya, no. Ero aku awma cila ye. Tadi rena tumbane, kau siapa ya awma? Tadi rena tumbane, mahawibe si sepatu di salib lagi jasa. Tadi rena tumbane, mahawibe si sepat. Ariba awma cila, lain dah biru awma cila. Tadi rena sadi. Kesa deba mure, cuy lah. Tadi rena sahdi kesa deba musa. Tadi rena kat tadi rena salau pola ini, tadayo meja nak mau la. Tadi rena sahdi kesa ma, ni apa ma, ti ko ma jong ni ilai pulu rapo. Tadi rena kesa ni, tadayo kesa tete kaca, bau ayam biule. Pinsa yungu ayong piure sa tepo bawam. Hau la? Hau ye la se? Pinsa yungu ayong piure sa pe dwara witi le so yi. Pinsa dwara witi drepe tu piyo ni la. Hau de la? Ke augo se me. Naut gu dwa me so yi. Padita ni sa re keisa tepa mu so lu si. Ani padita ni keisa tete se te ma. Ro tandi rena keisa tete. Kesa tepa musu lu sih, tadi rena kesa teta lu guna cuma lu jeda tine yau mesir malah nampak tip. Tadi rena kesa teta di besi le so guna jeda le kolan leu sih, toti le pame, uti le pame, hula sih. Tadayo kesa teta soye no, toti le pame, uti le pame, maha vipe se le pame. Erari di le, tine ya ma. Pinsa yungu ayong piwale me, tau selura. Nale re no, au sim me. Padita ni sare kaysa tepa mulu piyo yin to. Ari te ma, padita ni kaysa tepa so yin, toti pa la. Ma pa ve ne, pa tiri pa me. Uti pa me. Tau so yin, padita ni sare kaysa tepa muye, au kalima, toti yu ji lai. Toti yu ye piro, chachi li ka lai. Toti ma pa ro, hou la. Pabam le, uti pame, piye, maha wipame. Guna dah jangan dah leh uji kain lagi dah. Masa sahpalu, pahu biar je macam tu. Ero, peritan ni sahre kaisa dah dah di. Tadi rena tu ne maha wipes si teh asal. Maha wipes si di le peritan ni pun sudi kaisa dah naik ne.
တခါတောတီရတော့မတက်နိုင်ပေမဲ့ဥတီရတက်နိုင်နေဆိုရင်ဥပိ္ပခတန္တိရဏနေနဲ့မာဝိဘဲစိတ်ရှိခုတို့သည်ပဋိတန္တိဘဝင်သုတိကိစ္စအစတော့ဖော်လိုက်ရင်ဘဝင်သုတိကိစ္စတက်ရင်တော့ဘာကိုအာယုံပြုမလဲကံကမ္မနမိတ်ဂရိနမိတ်လို့ဆိုအပ်တဲ့ဒီနေရာမှာတကယ်ကံကမ္မနမိတ်ဂရိနမိတ်ဆိုတော့အာယုံ6ပါးလို့ပြောချင်တာသို့တော်ဥတီနဲ့မဟာဝိသည်ကာမဘုံသားနဲ့ပဲမဆိုင်ဘူးလားဒါကြောင့်ပါကြီးလေကာမအာယုံ6ပါးဒါလေးရေးပုံလေးတွေတတိထားဖို့ပဲဟိုစာအစာမေးဝဲမှာဒီမမေးထားဘူးနော်သို့တော်ဒါတိနေရမှာသင်ရတာကဲအဲ့ကိုဆင်းလိုက်တော့မယ်ဆိုရင်ဟတိတုပ္ပတ်စိတ်ဟတိတုပ္ပတ်စိတ်ရဲ့အာယုံကြရင်တော့ဓမ္မမေးရွှေတို့ဒါကအရေးကြီးသွားပြီစက်တားပေးတယ်ဓမ္မမေးရွှေခုနကလွယ်လွယ်လေးပဲမှတ်ရင်ဟလာတန္တိရဏသုံးနဲ့မာဝိပဲရှိတို့သည်တန္တိရဏကိစ္စဒရာယုံကိစ္စတတ်ရင်တော့ပိစာယုံကိုအာယုံပြုတယ်ဆိုတာဘယ်ပိစာယုံလဲဆိုတိတိကျကျပြောရင်ပိစုတ်ပံပေါ့ပိစုတ်ပံပိစာယုံကိုအာယုံပြုမယ်ဟုတ်လားရှင့်အဲဒါမှမဟုတ်ပဋိသင်္ဍေဘဝင်သုတိကိစ္စတတ်ရင်တော့လွယ်လွယ်လေးပဲမှတ်လေကံကမ္မနမိတ်ဂရိနမိတ်ကိုအာယုံပြုတယ်ဆိုအဲ့လိုဓမ္မမိတ်ရွှေတို့ဒီဟာမျိုးနဲ့ပတ်သက်ပြီးမမေးသေးဘူးမေးခဲ့ရင်လေကိစ္စနဲ့စဉ်းစားပြီးတော့ဖြေလိုက်အရင်အရေးမကြီးဘူးဟတိတုပ္ပတ်ကတော့စက်တာပဲအရေးကြီးတယ်ဒါဆိုရင်ဟတိတုပ္ပတ်စိတ်ဒီဘာကိုအာယုံပြုလဲကျွန်တော်တို့အရှိမတွေးခဲ့တယ်အတိတုပ္ပတ်စိတ်တိကာမစိတ်54စေတသိက်50နှင့်ယုံ28ဟုဆိုအပ်တော့ဟုတ်တယ်လားဒါအောင်ဆုလို့လေအဲ့တော့ကျမတို့ဒီအတွဲဒီခေါင်းစဉ်မှာနံပါတ်3ခေါင်းစဉ်ကိုကြည့်လိုက်တဒါယုံ7ဟတိတုပ္ပတ်7ပဲမဟုတ်ဘူးလားတဒါယုံ7ထဲမှာပါနေတဲ့တန္တိရဏ3ရယ်တဒါယုံ7ထဲမှာပါနေတဲ့မာဝိဘဲစိတ်8ပါးရယ်ကိုကာကြီးခခွေးမှာပြလိုက်တာဟုတ်လားရှင်ပြီးရင်ဟတိတုပ္ပတိလေကာမအယုံ6ပါးပဲမဟုတ်ဘူးလားဒါဆိုရင်ကာမအယုံ6ပါးမှာရူပယုံပါမယ်တထယုံပါမယ်ခန္ဓာယုံပါမယ်ရတယုံပါမယ်ဖုဋ္ဌပယုံပါမယ်ပြီးရင်ဓမ္မယုံကပြောရင်လေကာမစိတ်ဓမ္မယုံစေတသိက်ဓမ္မယုံဟုတ်လားကျန်တဲ့ပတာရနဲ့ဒုက္ခမဓမ္မယုံဖြစ်မှာပေါ့ဒါဆိုရင်ကာမအယုံ6ပါးဟတိတုပ္ပစိတ်ရဲ့ခေါင်းစဉ်မှာဓမ္မမိတ်ရှိရာမှတ်ထားရမှာလွယ်လွယ်မှတ်ရင်ပါပဲလေကာမအယုံ6ပါးခုနတရားယုံ7နဲ့တရားယုံ7ရဲ့အာယုံကလည်းဘာပဲလဲကာမအာယုံ6ပါးဘာလို့လဲတရားယုံကိစ္စလို့တက်ရင်တရားယုံတို့မိသည်ကာမသောကာမတတဝါကာမအာယုံဆိုတဲ့သုံးပါးစုံမှပြုတယ်ဆိုရင်မှာတရားယုံရဲ့အာယုံကြောင့်အာရမဏဆိုတော့ကာမသောအကြောင်းမပြောနေဘူးကာမတတဝါအကြောင်းမပြောဘူးကာမအာယုံအကြောင်းသိနေတာเนาะတရားယုံ7ရဲ့ကာမအာယုံအာယုံပြုနိုင်ပုံကျွန်တော်တို့သိနေတာနားလည်လားလည်းမသိပါဘူးရှင်နားလည်တယ်เนาะဒါဆိုရင်ကာမအာယုံ6ပါးထဲမှာရူပယုံရောမပါဘူးလားတတယုံခန္ဓာယုံရတယုံဖုဋ္ဌပယုံထိသည်တရေကိုကြည့်လိုက်ရင်ကောစရယုံ9ပါးဓမ္မယုံရောမပါဘူးလားဓမ္မယုံကြရင်တရေကိုကြည့်ရင်ပတာရယုံ9ပါးနဲ့ဒုက္ခမယုံ16ပါးလည်းပါလိမ့်မယ်ပြီးရင်ကာမစိတ်စေတသိက်ရောမပါဘူးလားမြင်လားလည်းမသိဘူးရှင်မြင်နေနော်အဲ့ဒီမှာမှာဟေတိတုပ္ပစိတ်သည်ဆိုတော့ဖရာယဟန္တာတွေပြုံးနေစိတ်မဟုတ်ဘူးလားအဲ့တော့ဖရာယဟန္တာတွေသည်ဘလို့အာယုန်နေမြင်ပြုံးတယ်လဲဆိုတာကိုပုစကဆရာတော်တွေကတော်တော်သဘောကျတယ်နော်ဒါကြောင့်အဲ့ဒါကလည်းတိလဲတိစင်တာပေါ့ကျွန်မတို့ဖရာရှင်တို့ဟလာပြုံးနေအခါသည်ဘလို့အခါမျိုးတွေပြုံးကြတယ်လဲဒီလိုပဲယဟန္တာရှင်မြတ်တွေသည်ဘလို့အခါပြုံးတယ်လဲဆိုတာထပ်တူပဲအခုကျွန်မတို့ကြည့်လိုက်ရင်နံပါတ်1ကိုကြည့်ရင်ကျမတို့လိုရူပါယုံကိုရူပါယုံမြင်လို့ပြုံးတာမျိုးမှာဒီဖရာယဟန္တာတွေရဲ့ရူပါယုံနဲ့ပတ်သက်ပြီးပြုံးပုံသည်တဲ့နံပါတ်1ကိုကြည့်လိုင်းတရင်ကမ္မထန်စီဖြန်းရာတင့်တင့်လျောက်ပတ်သောအရက်ကိုဟုတ်လားကမ္မထန်စီဖြန်းရာတင့်တင့်လျောက်ပတ်တဲ့အရက်ဆိုတော့ဒေါတောင်နေဟဟလာဂူတွေနော်လွင်ပြင်းနေစသည်ဖြင့်တရားထုတ်ရာတင့်နေနေရတယ်တော်တောင်နေဆိုရင်လေတော်ရီပါရီဆိုလို့ရှိရင်အရိညကင်တူတင်ခေါ်တာပေါ့နော်တော်ရက်မှာသတင်းသုံးညင်တဲ့သူတွေတစ်ပင်ရင်မှာသတင်းသုံးညင်တဲ့သူတွေစိတ်ငြိမ်ရာဖြစ်တဲ့အတွက်ကြောင့်ကြောက်ကူကြီးတွေလှိုင်ကူကြီးတွေဘယ်သူမှမရှိလေပို့ကြိုက်တယ်ကျမတို့ကတော့ဘယ်သူမှမရှိပြင်းပြင်းမပြင်းကြောက်နှစ်ခုသွားမှာဟုတ်လားငါတယောက်တည်းမနေနိုင်လို့လိုက်ခဲ့ပါဟဲခေါ်သွားမယ်တယောက်တည်းဆိုရင်တရားဖြစ်ပေမယ့်နှစ်ယောက်ဆိုရင်စကားဖြစ်သွားပြီဟုတ်လားစကားတွေပြောကြမယ်သွားပါလေအလေသွားမယ်ဆိုရင်ဒါအဲ့လိုပဲသွားမှာအဲ့တော့လွင်ဒီကောင်တွေတွေ့မယ်ဆိုရင်လေဖျားတွေယဟန္တာတွေသူတော်စင်ကြီးတွေကကြတော့လွင်ဒီကောင်တွေ့ရင်လွင်ဒီကောင်မှာဘယ်သူမှမရှိတဲ့နေရာမျိုးမှာသူကကိုယ်လည်းသူများမြင်နေရမှာဆိုတော့မဖွဲမရအပြုတ်အမှုမျိုးဣရိယာပုတ်နဲ့မနေဘူး
都免拦人嘞，想出来多路样嘞，人呢嘞，轮你讲路没有嘛你嘞，哎啦，啥路表演，阿婆家的住店路口嘞，那那围到里面讲，住店呢讲怎样嘞？哎，路没有嘞嘛，你家嘞，哎咯，多也多了讲，这边人多了讲，新人呀也得嘛多了讲，哎路也得，人呢也看没有讲人嘞，你得完没有拦没？他讲，等等了不到，一些狗免嘞臭味咯，人为啥哩在弄出来？如把用讲怎样嘛，冇不啦？年月熬嘛生来，你得得完妙得卡嘞，人大心面也，还得做把身体把骨阿用不得嘞。如把用说咯，阿哩如把用养你吃它嘛不？他别说笨，如把用咩好个拉心？如把用说哩啊，面嘞说哩啊，阿拉巴贝嘞，别说笨咩不？给阿个生咯咩？但他用嘞不得咋地？那汤生嘞嘛没多嘞，喏。但他用嘞不得咋？那汤生嘞，阿嘛阿哩沙白嘛，那么嘞嘛，但他用嘞下来，阿哩但他用嘞养起来，好拉些。那么东白嘛，家人干他用嘞养起。那么你一百马家人，热大用过养车；那么我一百马家人，负责把用过养车；那么超一百马家人，战马用过养车多。好比喏，而说那么你大大用的，那超生的嘛没得；那么都干大用的，十三十、五十超，那超十块嘛没多的。那么你热大用啊，十三十嘛没多的。那么我铺着把用啊，十三十嘛没多的。那么超单嘛用啊，十三年嘛没多的。好啦，到今天啊，面天天啊里的，没得这算面啊的。给他大大用呢，不得比啰嗦了。啊，但那个培养也很难的，表呢还得多不得。阿丹家路表那不，阿丹我阿用表来说来你阿妈，阿丹家比罗表那，阿啦阿新年比罗表那，阿南亚来卡表那，阿亚达三爷呢表那，阿最提提爷呢表那，说啦阿啦八秒嘞，喏干嘛阿用呢？有尖嘴比罗表那，不露秒阿用的来偷鸡阿罗嘛，好比喏，阿哩阿表的老爸表啦，阿姑都表来嘛好。孤独病嘞，冇好，格瑞亚病，好啦，格瑞亚病嘛，马哈格瑞亚叫冇病不，好啦，病人得得病，马哈格瑞亚所以马格瑞亚的少给啥，还得多不嘞少给啥嘛，还得多不个病人阿母呀，你阿咪撇得哩，病人只嘛的吧，阿差多哈哩咪撇死嘞，对着阿哩阿病叫没你啦，好比喏，马哈格瑞亚也阿用阿叫罗，干嘛阿用得得冇好不哩？马格瑞亚娘位呢？娘当贵有嘛？冇不啦？马格瑞亚娘当所以啊，隆重多啊，用多少没？好比喏，马格瑞亚嘛嘞，多么那大气的嘞哩，乌比卡气的嘞哩。啊，你罗马格瑞亚多么那大的嘞？皮亚伊哈那里表呢？谁说这么多？啊啦，哦，表也钱呢，不得比罗，谁的嘛？谁的啥有啥表呢？木亚的，谁的啥有赔哩？好得啦！阿哩嘛，谁得啥有皮的，表那有皮色，那喏谁的手皮咯？这马路这注意，小白嘛顶也不得哩。表奶奶呀嘛，老板木多么那大嘞，表奶奶，马哈古多多么那大嘞，表奶奶，还地州不噶嘞，表奶奶，马哈格瑞亚多么那大嘞，表奶喏，好啦，还地州不接，马哈格瑞亚多么那大哩，包阿爸都谁做皮，培养也很大路，表也在，这可不得妈咪啦。俺老舅妈古表你啦，俺老舅妈说不如是你家人，老板母多么那大力，马哈古都多么那大力，帮十八多岁都呢，表也在，妈咪啦。得看报告的嘛，多大班啥表没收银？多大班啥多的？多大班呢？又来着？多大班整体表多少？老板母多么那大的呀？整体给他单表多么那大赔来着？老板母整体给他微表有多么那大呢？马哈古都多么那大哩？帮超八多四周片，得看报告如表也加一，皮亚也还拿入加罗，还得周八提马格瑞亚多么那大哩？帮阿八多四周片，皮亚也还拿入。表演家的车嘛，阿古还得周八讲对你啊，都不报啦，还得周八个干嘛阿有超包阿用表你咯？马哈格瑞亚多么那大，今年嘛车没表咯，马格瑞亚在多么那大皮皮，五百卡皮皮，年单年尾呢都也阿用来过多许多嘛，好了，表了我没有了，下边没，古还得周八也干嘛阿用嘛？
ဒီတော့ဘာစိတ်တီကာမအယုံ၆ပါးကိုအာယုံပြုတဲ့နေရာမှာမဟာကရိယာတို့နဲ့မတူဘူးသူကကြတော့ပြုံးခြင်းအမှုအရာများပဲဖြစ်တဲ့အတွက်အခုပြုံးတာကိုပြောပြနေတာဟုတ်ပြီနော်ဒါဆိုရင်အတန်ကြားတဲ့အခါမှာဖျားရဟန္တာတွေပြုံးနေတယ်ဘာအတန်မျိုးကြားပြီးပြုံးတာလေအနံ့ရှူရင် ပြုံးကြမယ်ဘလို့အနံ့လဲအဲ့ဒါကိုအာယုံပြုပြီးဖတ်သွားရင်နံပါတ်1ကဘလို့အတန်လဲဆိုတော့ဓမ္မမေးရွှေမြတ်ဖတ်ကြည့်တော့ Bisi bandari yare so swan tingan chong si bo. Bisi bandari yare akama. Badu tingan lo de le, adabiro tingan lo vare pia. Badu garo, ala, swan lo de le, a swan lo sati pin. Badu garo be swan o pombe ba, sati pin. Bisi bandari wile. Chong na so le ne yare bo. Adabiro be akan biva, adabiro be niya biva pia. Adabiro akan garo, muri yu ni lo va pia. Sati pin, tam yuri. Pyoja so jarari go. ကြားတဲ့အခါမှာတဲ့ဘလို့အတွေးဝင်တယ်လေငါသည်ဒီလိုသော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 သ
dao kai ye de sain ne pyo na ma ho bu ko tan nan ma di lo myo ne patat bi lo at da ba ma ma shi do lo jin ne tabo ba ma ma shi do swan tin gan chang si soe tong ga mya le be tu tong twa de twa da de sain ma shi do lo jin ni da taung da de sain le ma shi do lo ba ye taba wa ma shi yin taung da me shi bi yin chang ja ya me စဉ်းစားကြည့်ပါလားယဟန္တာရှင်ဖြစ်သွားပြီဆိုအာဟုတုအကုန်ကင်းသွားတဲ့နေရာမှာတောင်းတခြင်းကြောက်ကြခြင်းတွေရောကင်းမှာပဲမကျေနပ်တာတွေမနှစ်သက်တာလဲရှိတော့မှာမဟုတ်ဘူးဟုတ်လားမတိတာနားမလဲတာတွေးဝေတာလဲမရှိတော့ဘူးဆိုဘလောက်ကောင်းသွားမလဲဆိုတာတွေးကြည့်အဲ့ဒီအချိန်မှာယဟန္တာရှင်မြတ်တပါအဲ့ဒီလိုဩပုထုဇဉ်နေနော်ဒါမှမဟုတ်ရင်ပုထုဇဉ်နေမကောက်ဘူးလေအနာဂံတော့ဖယ်လိုက်ပေါ့အနာဂံဆိုရင်ဒီကာမတဏ္ဍာမရှိတော့အန်ဘုရုဇင်နေတောတာပန်နေသကရာကံအထိဟိုဟာလိုတယ်ဒီဟာလိုတယ်ဆိုတဲ့သဘောလေးရရှိအောင်လားမရှိဘူးလားအဲ့ဒါမျိုးတွေငါမှကင်းပြီလို့အာယုံပြုတာပုဂ္ဂိုလ်အာယုံပြုတာမဟုတ်တရားကိုအာယုံပြုပြီးတော့အဲ့ဒီတရားမရှိတော့တဲ့အကုသို့တရားမရှိတော့တာကိုတွေးပြီးတော့ဝမ်းမြောက်တဲ့အခါပြုံးပါတယ်ဆိုတာတတိထားနော်ကျမတို့ဆိုရင်အဲ့လိုမျိုးကြရင်ငါလဲသွားယူအောင်မှတန်းစီလိုက်ပါအောင်မယ်ဆိုပြီးတော့လေကျမတို့ကဝင်ပြီးတော့အဲ့ဒါလဲပြုံးပါပဲရတဲ့အခါကျရင်ကိုရတဲ့အလှဲ့ကြတော့ဟလာစာရိတ်တမဲတွေပါလေဆွန်းနေပါလေလောင်းတာပါညာဆိုလဲဒါမျိုးရှိတယ်မလားဆွန်းဆန်းနေပါလေလောင်းရင်လဲငါအလှဲ့ကြတော့ပရိသေဘီနေမဲဖောက်ပါတော့မယ်ကထိန်ဆိုရင်လေအနံပါတ်၄ပရိသေဘီကြီးရသွားပါတယ်အနံပါတ်၄ကတော့ဗာရပါတယ်ဆိုငါအလှဲ့ကြတော့မှရတာကဆိုပြီးတော့ဒါမျိုးမကျေနပ်တာတွေလည်းရှိမယ်သူများရတာကြည့်ပြီးဝမ်းမြောက်တာလည်းရှိမယ်ဆိုအဲ့ဒီအချိန်မှာကြဲကြဲလောင်လောင်ဖြစ်နေတဲ့အခါမျိုးအတန်နဲ့ပတ်သက်တာဟုတ်ပြီနော်တရားခုနအစင်းနဲ့ပတ်သက်တာကြာရင်နော်တရားထုတ်ဖို့ကောင်းတဲ့နေရာနဲ့ပတ်သက်တာအဲ့လိုလေးမှတ်ထားလိုက်စာဖက်လို့လွဲပြီနော်အဲ့လိုလေစာစာမေးဝဲတက်တဲ့အတွက်ဒီမခံနဲ့ကိုရောအဲ့လိုမျိုးအပြုံးမျိုးပြုံးနိုင်အောင်ကျမတို့ကြတော့တရားထုတ်ဖို့နေရာကောင်းကောင်းတွေ့ပြုံးလားမိသားစုအများကြီးပဲခုဆိုရှိလားမပြုံးလားမပြုံးဘူးနော်ဟုတ်တယ်လားအဲရုပ်ရှင်တွေဘာတွေတွေ့ရမယ်ဆိုရင်နော်ပြုံးနေကျမတို့ရဲ့အပြုံးအတန်နဲ့ပတ်သက်ရောဘယ်လိုအတန်နေဆိုပြီးပြုံးမယ်အဲမရည်ချင်းရည်ချင်းအောင်ဆိုပြီးတော့ဟလာဟာတာတွေဘာတွေလုံနေလဲတကယ်ဟုတ်တာတွေလည်းမဟုတ်ပဲနဲ့လဲကျမတို့ကလိုက်ရည်နေတာတွေရောမရှိဘူးလားเนาะအဲ့ဒါမျိုးတွေပေါ့ကျမတို့ရဲ့တကယ်တမ်းသဘောပေါက်လာတဲ့အခါကျရင်သီဥဓမ္မမိတ်ဆွေများစိတ်ကနည်းနည်းပြောင်းပြောင်းသွားတယ်အရင်တော့ကခလေးတွေဆိုလို့ရှိရင်ခလေးဘဝတော့ဆိုဟာရယရှင်ဆွေဆိုရေဒီယိုကလာရင်လေအဲ့ဒီမှာရည်တဲ့အခါကိုလည်းလိုက်ရည်တာပဲဟုတ်လားမဟုတ်ဘူးလားအဲ့ဒီမှာတကယ်တမ်းအတန်သွင်းတဲ့အခါကျတော့ရီဖို့အုပ်စုကလေးတွေခေါ်တာဟုတ်တယ်ပတ်လားအဲ့တော့ကိုယ်လက်လိုက်လိုက်ရီကြတယ်နောက်ပိုင်းကျတော့ TV တွေပါတွေပေါ်လာတော့လေအဲ့လိုမျိုးပြက်လုံးတွေဆိုလိုက်ရီတယ်အခုနောက်ပိုင်းကျရင်ရုပ်ရှင်မှာဟာတာရုပ်ရှင်ကားတွေရောဘာတွေရောအများကြီးပေါ်လာကြည့်တာတွေကတမင်တက်တက်လှုပ်ပြီးတော့ဂလိထိုးနေတာမျိုးဆိုတော့မရီချင်တော့ဟုတ်တယ်လားအဲ့ဒါမျိုးပေါ့ကျမတို့အပြုံးကနည်းနည်းတော့ကွာလာတယ်
因为爸妈手表那嘛，我奶奶路面里表来嘛啦，谁叫得越要烂，得越追来表呢？说阿舅妈里会骗哪里？那阿拉没有的呀呢？这偏偏见得越追求呢？说白牙是白牙，就说挂啦的。哎，阿拉没有理的不？阿罗地上怎么路让爸妈好查的路皮拉人？人还拿些面这把家罗，不比罗挂啦不？阿拉有金牛的谁呢？怕嘛喏？ကြည်ညိုတဲ့စိတ်သက်သက်လည်းမလာနဲ့ဟုတ်အတူယူဖို့လည်းပါလားမပါဘူးလားပါမယ်အဲ့ဒါဆိုကျွန်တော်တို့လည်းမဖြစ်ဖြစ်အောင်ပြုံးညစို့နော်တရားထုတ်တဲ့ရိတ်သားတွေတွေ့ပြုံးဟုတ်တယ်လားဘာပြုံးတာလဲဆိုအထုတ်ခြင်းလို့မဟုတ်ဘူးဟုတ်တယ်လားအထုတ်ခြင်းလို့တော့မဟုတ်ဘူးပြုံးသင့်တယ်ဆိုပြီးတော့ပြုံးပါတယ်ဟုတ်တယ်လားအဲ့လိုမျိုးရှောက်ပြီးတော့လုပ်ရင်တော့ရတယ်ကဲနံပါတ်3နံပါတ်3ကကြတော့အနက်နဲ့ပတ်သက်တာ3နဲ့မေးသွားတယ်တွေ့လားကဲကျမတို့အနံ့ကြတဲ့အခါကျရင်မွေးပြန့်တဲ့အနံ့လေးပန်းလေးနံ့လေးမြို့သမီးတွေပဲဆိုကြိုက်တယ်အခုကြတော့ကျမတို့ကဘသူ့အတွက်ကြိုက်လဲဆိုကို့အတွက်ရေမွေးနံ့ပန်းစသည်ဖြင့်အခုကြတော့တဲ့ရဟန်းတန်ကဘလို့လို့အနံ့နဲ့ဆိုင်တယ်လဲဆိုတော့ပန်းဖြစ်စေပန်းနံ့တာဖြစ်စေအမွေးတိုင်းတို့ဘာလို့လဲပါတာပေါ့ဟလာအမွေးနံ့နေနဲ့ပတ်သက်ပြီးတော့ဘာလုပ်ဖို့လဲဇေဒီတော်ကိုပူဇော်တော်အခါဒါကြောင့်မွေးပြန့်တဲ့ပန်းတို့ဘာလို့ရလာကျမတို့ကတတိလက်လို့ရင်ကို့အတွက်ပဲအရင်ရှူလိုက်တာလေတောက်ရှူလိုက်တာတကယ်တမ်းဆိုရင်အာဒါလေးမျိုးတွေ့ရင်မုံမုံမြဲမြဲဖះကိုပူဇော်အောင်မှဆိုနန်းချင်းရှူခြင်းမပြုဘဲနဲ့ခုဖះကိုပူဇော်နေတဲ့အချိန်မျိုးကြာရင်ပြုံးတာမျိုးဆိုရင်ကုသိုလ်ပြုံးဖြစ်ပြီပေါ့ဟုတ်ပြီနော်ကို့အတွက်ပြုံးတာမျိုးဟိုတခါတလေကြတော့အမျိုးသားတွေကတော့အဲ့လိုပြုံးမှမဟုတ်ဘူးလေဟုတ်တယ်မလားအဲပန်းကတ်တာတွေဘာတွေနဲချင်းနဲမှာပေါ့ရှိရင်လည်းရှိမှာပေါ့လေအရင်တော့ဆိုရင်တော့ပန်းလေးလိုက်ဘသူ့ကိုပေးဖို့ဆိုပြီးတော့ဒီလိုအိတ်ထဲမှာဒီလိုလေးထည့်တာလားဟုတ်တယ်မဟုတ်လားရုပ်ရှင်ကားတွေမှာလည်းပါတယ်လေပြီးတော့မှဒီကနေထုတ်ပြီးပေးတာအဲဒါမျိုးလေးဟုတ်တယ်မဟုတ်လားအဲ့တော့တို့ကပန်းပေးသူကျမတို့ကပန်းယူသူပဲဟုတ်လားမဟုတ်ဘူးလားအဲ့တော့ဆုလို့နေတာကျမတို့ရဲ့အပြုံးကပန်းနဲ့တာတဲ့ပတ်သက်ဒီတိုင်းသွားတာဟိုကတော့ဇေဒီတော်ကိုပူဇော်သောအခါဆိုပန်းပေးခြင်းရဲ့ရည်ရွယ်ချက်သည်မျက်နှိုးခြင်းရဲ့သင်္ကေတသဘောပေါက်လားဖះကိုပန်းလူရာသည်ဖះပန်ဖို့လည်းမဟုတ်ဘူးဖះရှူဖို့လည်းမဟုတ်ဘူးနမ်းဖို့လည်းမဟုတ်ဘူးဖះဘေးမှာအနံ့သက်တွေမွှေးအောင်ဆိုပြီးလောက်တာလည်းမဟုတ်ပန်းဆိုတာမျက်နှိုးချင်းရဲ့သင်္ကေတပဲချစ်မျက်နှိုးပါတယ်ဆိုတဲ့သဘာဝနဲ့ပန်းပေးကြတာပန်းပေးတဲ့သူကသူ့ရဲ့ချစ်မျက်နှိုးချင်းကိုဖော်ဆောင်ပြီးပေးတယ်လို့ပန်းလက်ခံတဲ့သူကလည်းအဲ့ဒီချစ်မျက်နှိုးချင်းကိုအတိအမှတ်ပြုတဲ့အခါအဲ့ဒီပန်းကိုခေါင်းမှာဖြစ်စေရင်မှာဖြစ်စေပဲထားတယ်ချီမကြားမှာမညံ့ဘူးကလေးတွေဆိုရင်ကျေးမှုသိရအဲ့လိုသိရတယ်ပန်းပေးရင်ဘယ်မှာထားကြလဲအမျက်နှိုးဆုံးကိုယ်ခေါင်းလူတိုင်းကြိုင်တာမကြိုက်ဘူးဒါပေမဲ့အဲ့ဒီပန်းလေးကြိုင်ခေါင်းမှာတင်ပြတယ်ဟုတ်တယ်လားပန်းတင်နဲ့ဝေမှာလေဟုတ်တယ်မှတ်လားနော်ညွန်ဝင်းကနေပေးလိုက်တဲ့အချိန်မှာခီယုမရပန်းပြလိုက်တယ်ဆိုတာသဘောပဲဟုတ်တယ်လားအဲ့ဒီသဘောပဲပန်းရဲ့သဘာဝဒါကြောင့်မျက်နှိုးချင်းသင်္ကေတဖြစ်တဲ့အတွက်ဂုဏ်ပြုခြင်းနဲ့ congratulation လုပ်ခြင်းလဲပန်းပေးတယ်မွေးနေ့ကြလဲပန်းပေးတယ်နောက်ဆုံးနေထိုင်မကောင်းဖြစ်ရင်သွားမေးရင်လဲပန်းလေးနဲ့မေးတယ်နောက်ဆုံးသေသွားရင်တောင်မှပန်းချင်းပန်းကွေပို့ကြတယ်ဒါကြောင့်ပန်းဆိုတာညံ့လို့ချင်းရဲ့သင်္ကေတဖြစ်တဲ့အတွက်ကြောင့်ဖះအစားရှိတဲ့ပုံကိုယ်တွေကိုပန်းလူတာဒီလဲညံ့လို့ချင်းကိုဖော်ပြတာပါဒါကြောင့်ဖះရှင်ကရှစ်ပါးသီလထိန်းနဲ့ရှစ်ရိုးရိုးသောရှစ်ပါးသီလထိန်းရင်တောင်မှဟလာမာလာဒါရဏပတ်မပန်ရဘူးအမွေးနဲ့သားတွေလိုင်းမရှူရပါဘူးလို့ပြောထားပြီးတော့ဘာလို့ဖះကိုပန်းနေကတ်ကြတယ်လို့မေးရင်ချင်းမှုတင်နန်းနေကြတော့အဲ့ဒီလိုအခြေခံလေးတွေသူများမေးရင်ဖြေနိုင်ဖို့ရကိုကိုတိုင်းလည်းစင်ကျင်တတ်ဖို့ရဒါလေးတွေသင်သင်ပေးတယ်ဒါကြောင့်ဒါတွေကသိရမှာဖះကိုပန်းကတ်တာဘာယူရချက်လဲဆိုမသိဘူးမပြောတတ်တော့ဟုတ်တယ်လားအဲ့ဒါပြောထားရမယ်အဲ့အလေးတွေကြောင့်ပန်းနဲ့ပတ်သက်ရင်ယဟန္တာအရှင်မြတ်တွေပဲဖြစ်ဖြစ်တန်ဃာတော်တွေပဲဖြစ်ဖြစ်ကျောင်းနေမှာဖះပန်းကတ်တဲ့အလေးရှိ ਉ ရှိတယ်။နော်ဒီသဘာဝပဲအဲ့ကြောင့်ဇေဒီကိုပူဇော်တဲ့အခါကျရင်ဝမ်းမြောက်နေရင်နဲ့အဲ့ဒါပါလေကန္တာယုံကိုအာယုံပြုတယ်ရတ္တာယုံနဲ့ပတ်သက်ရင်အရသာနဲ့ပြည့်စုံသောစွမ်းဘောဇဉ်ကိုမိမိကိုယ်တိုင်သုံးဆောင်တာကိုပြောတာမဟုတ်ဘူးတရင်သုံးဘော်တို့နဲ့တကွဝေပန်ခွဲဝေပြီးတော့သုံးဆောင်ရတဲ့အခါကျရင်ဝမ်းမြောက်တဲ့အခါဆိုရဲကကိုကြီးတယောက်လေလောဘနဲ့ဖုံးပေးပြီးဖြစ်တာမဟုတ်ဘူးဖះရှင်လည်းအတူတူပဲဒီရလာတဲ့ကောင်းမွန်တာဆိုရင်တန်ဃာတွေအကုန်လုံးနဲ့မျှဝေပြီးတော့ဖုံးပေးရင်နဲ့အလုံးကောင်းမွန်တာတွေဖုံးပေးနေတာကြည့်ပြီးတော့ဝမ်းမြောက်ရင်အဲ့ဒီအချိန်မှာ
rata yung go ayon biure de. Obi no, puja ba yung ne bade de kajaro. Tweeti so, yang handang aliya, a tweeti ne bade in bale so aliya. Imitan singun sabo ga, jama ra in nabang aliya, jama jade. No, nabang a jime solution, kandaga balido la, witchy winge, pitchin, drilla. And a kandaga wusra, and a yang handang ali ma. Tengah ni, ada usaha di balai soin, wujud wengi di pihuar. Alah, agan juga wujud bahsi me, awatika wujud si me, kau dah terinci le duriu, lesu lene pihuar. Alah, kan dega wujud balai lo lasa tau solo la. Ali mah, wujud wengi pihjian le solo siin. Ali jangan dapat di, jangan dapat ni wisu, jangan dapat di, ada ciri le duma jangan dapat di, mungkin ni pihda di om siu la, kau te. Wajib le, yang handa bah putus sempit ni beli si, jualan yang, ari lu kan dega ul wipi ya, nanti jang saya ada mari bari doang wipi le, so ada jang, nanti jang cuma lu baju saya rupi ayu, lu yos saya rupi ayu, lu sah dipin tak pule kaji, tak kade le, pina mah uzeng le le wipi ni lah, tui lah, ada, wip lautin le, lautin le laut, ari lu cima, kau orang yang handa ini pin ni beli si le, jualan le. Aganduga yahanda badi, kodet wajime. So lo shi, ali lo piyajin biyin, tidwe ni yare. Ali say ma, puta bayon, go tidwe ya lama tidwe ya. Puta bayon so re, atwe ti yo, che de long do lagang, ba do lagang, sa te biyin, ne ne biyin ni re, a chen jay. O, ali atwe ti yo, ayon biyin, ngadi, payasin, lo atare atta, nyonja atare atta, wujji wenge so re, tila, sarita tila, ng a piyajin ni ya ba la so re. Basa ye na ni ni le pi ni le, wia wasa le pi ni le, tawo li le, zui bi lo tua ba pi le, wan miao le. Lekai lo kudo la, ya jin lo la, kudo lo xia ba ma, ma xi lo. Ali qi miao ma, pu zhe ba yong gu, a yong biu ti le. Hou la tawo ba wan, bi ye nan ba chao ga jia lo, da ma yong jiang biu a lo ma, mou la, da ma yong jin, ga ma si, a si li, si de di a si ni, ba da da yong ni, tu ku ma yong si chao, hou la. Ari ni yau ayam biru lekaja, belum mulai lekak pergi ya. Saya ni betul dek, kama saya ngasai le, sedar saya ngasai ni, betara tu kuma, ayam biru ni ya mana? Be kama saya dek, kama dek ayam, senjeng kama wasra dek yang rugu, ayam biru esa lain drama no, kama wasra dek yang rugu so ini, ini mah kama saya ngasai le, om bau lah, kama saya ngasai le pame, sedar saya ngasai ni pame, biye balam le, betara yudi pame, tu kuma yudi om bau lah. Ah, dama yang biola mula. Eri hadi le, baduro ne le, badu ye le soi. Pobe ni wata, nuteri nyandu pih, senjen tapih ni le, senjen do, hula. Oh, senjen ato ma, toli duit ni lah. To ma, tawi toli biola ni, senjen atapih ni, hula. Aso ini, senjen ato sura duit. Dia ka, tu abe ni ne. Abenyen ni biar biro senyen, bau beni wadanyan suri ya. Pikir le bawari, pikir le kan asinu biar jere cimare. Senyen lai dek kama dua laya dek, kama wasra daya dek. Hoder lah. Eri mak kama sedi, sedi dek pikir lari, bawari biar mianari silim. Eri kaji, ayu biu biro, nida wamiau dek. Jangan dah asim ya ye, hati doba sedi, bau ayu biu le, drama yungu. Ayam biru ni, tengok, ni sejauh ayam biru ni cuma, hari itu bersegar sejauh ayam biru ni so, alam biru lah ni. Nampak bawa hau ni biasanya nasi macam, sahdi bawa ni wadanya sahdi rupian so, tui lah. Anak kadang dah le baca bama bo, sejauh beri awak macam mana lah. Abi ni ni so, ane sejauh biasanya ni na, sejauh biasanya ni lah, sejauh biasanya ni so lah. Tuker bahaya sejauh jilu miao lah. So baru mian so apa yang saya ada yang hoon ni ni, cuma lu dulu ya ada yang na ni leso, ada yang na beri tak es segul le, begini ni lanci lu ya lah bo, kira deka cuma lu mah kudo segi pin ni cari, kudo segi dah mah, hati oke thalum yu pin ni leso, oh wanyau de, no si orang aku bapa orang masa orang mah kudo ni caya ni, lu ni si mana ni ni, cian biru lu ni caya yu de ni ni na ni leso, ari ya cuma lu ye pin mah segi, kama segi pelih,
ဟုတ်တယ်လားအဲအကုသိုလ်စိတ်ကိုတော့အာယုံပြုပြီးဝမ်းမြောက်တာမရှိဘူး။ဟောငါပြောလိုက်တယ်ပြောလိုက်တဲ့အတိုင်းတရားတရားတွေတက်လာလာဒါကြောင့်အရှင်ဝက်ကလေးတို့ဘာလို့သူ့ရဲ့အိန္ဒြေမရင့်ကျက်တဲ့အချိန်မှာတီးခန့်ပြီးနေပေးတယ်လေ။အိန္ဒြေရင့်ကျက်လောက်တဲ့အချိန်ကျတော့အနားမှာဖူးနေတာကိုမောင်းထုတ်လိုက်တယ်။မောင်းထုတ်လိုက်တော့စိတ်သက်ကြပြီးတော့ငါ့ကိုငါဖျားနာလဲမနေရတော့ဘူးဆိုသေတာမှကောင်းသေးတယ်ဆိုတော့အဲ့အချိန်မှာဖျားပေါ်မှာတွေ့တာလားလဲသူညော့ထွက်သွားပြီ။ငါသေရင်မဲကောင်းတော့မယ်ဆိုတော့အဲ့ဒီကျောင်းတကန်းရဲ့နားမှာခုံချတော့မယ်ဆိုတဲ့အချိန်မှာသူ့မှာခုနပြောတဲ့အကုသိုလ်တွေတက်တာသွားပြီးတော့သူ့စိတ်ထဲမှာဘာမှမတွေ့တဲ့သဘောလေးဖြစ်လာပြီးအိန္ဒြေညင်မြတဲ့အချိန်ကျမှသူ့စိတ်ကိုဖရားလှမ်းကြည့်လိုက်ဒီအချိန်ကျရင်သူ့ရဲ့စိတ်ကဘာစိတ်ပဲဖြစ်မှာကာမစိတ်ပဲရှိနေမှာလေဇာမမရသေးတာမဲဟုတ်လည်းမရှိလောကုတ္တရာမဲ့ဖို့လည်းမရှိဘူးဆိုအဲ့ဒီအချိန်ကျမှဖရားရှင်ကလှမ်းပြီးတော့တရားဟောလိုက်တဲ့အချိန်ကျတော့ဩငါ့ကိုဖရားဥပိ္ပခာပြုထားတာမဟုတ်ပါလားငါ့ကိုအတိမတ်ပြုသေးတာပဲစောင့်ကြည့်နေတာပါပဲလားဆိုတော့အဲ့ဒီပုံမှာအားကလည်းပြန်တက်တဲ့အချိန်ညီမျှသွားတော့အဲ့ဒီအချိန်မှာသူတရားထူရတယ်ဆိုတော့ဒါမျိုးလေးတွေလေဟုတ်လားဒီတယောက်ကိုဟုတ်လားရဟန်းတစ်ပါးခုနပြောတဲ့အရှင်ဆုလဘန်ဆိုရင်လေရှင်မဟာဘန်ကနေနှင်ထုတ်လိုက်ပြီနှင်ထုတ်လိုက်တဲ့ဝါရင်း3လလို့ဂါထာလေးတစ်ပုဒ်တောင်မှမရတော့နှင်ထုတ်လိုက်တဲ့အချိန်မှာထွက်ကျောင်းကနေကျောင်းမဝမှာငိုနေတဲ့အချိန်မြတ်စွာဘုရားသိတဲ့အခါတခြားမအားမထုတ်နဲ့ရော့ပဝါပိုင်းလေးပေးလိုက်တယ်ဖြစ်စွတ်ဖြူတဲ့ပဝါပိုင်းလေးကိုပဲဟလာပုတ်ချင်နေဆိုတော့အဲ့ဒါကိုပုတ်ချင်နေရင်းနဲ့ပဲသူ့စိတ်ထဲမှာအော်ဒီပဝါပိုင်းလေးကစွတ်စွတ်ဖြူတာငါ့ရဲ့ခန္ဓာကိုယ်နဲ့ထိရင်းနဲ့ပုတ်ချင်ရင်းနဲ့နွမ်းပြီးတော့ညှဉ်းနွမ်းလာပါလားဒါဆိုဒီခန္ဓာကိုယ်ကြီးဟာညှဉ်းနွမ်းတဲ့သဘောတွေရှိနေတဲ့ဖုံတွေလည်းအညစ်အကြေးတွေလည်းရှိနေတယ်စိတ်ဆိုလည်းဒီလိုပဲဆိုတော့အဲ့ဒီအချိန်မှာရှင်စုလဘန်ရဲ့စိတ်ဒီမဟာကုသိုလ်စိတ်လေတန်ဝေကနဲ့တွေးနေတဲ့ချိန်အဲ့ဒီအချိန်မှာမြတ်စွာဘုရားဆက်ပြီးတရားဟောတော့ဒီပေါ်မှာပဲတရားထူရသွားတယ်ဆိုအဲ့ဒီလိုအချိန်မျိုးတွေကြာရင်သူတိလူတယောက်ရဲ့စိတ်တွေကိုလိုက်ကြည့်တဲ့အခါစေတောပရိယအဘိညာဉ်စွာနဲ့ကြီးလိုက်တဲ့အချိန်မှာသူ့ရဲ့စိတ်အခြေအနေတွေကောင်းလာပြီဖြစ်နေတယ်ဆိုဘုရားကျင့်တဲ့ဝမ်းမြောက်တယ်ပြုံးမယ်ဆိုရင်ဟတိတုပ္ပစိတ်ရဲ့အပြုံးကအဲ့ဒါမျိုးပြုံးတာနားလည်ပြီနော်ကဲဒါဆိုရင်ဟတိတုပ္ပစိတ်နဲ့ပတ်သက်တာပြီးသွားပြီကဲဒီဘက်ကူးမယ်စာမျက်နှာ229နေရာ22ခေါ်မှာကာမမဟေကုနိဗ္ဗာန်ပညာအနေကံစိတ်စုတွေ့လားရှင်တွေ့တယ်နော်ကျမအဲ့ဒါလေးကိုကြော်တင်နေတာနော်ဓမ္မမိတ်ဆွေများကျမဘယ်ကနေကြော်သွားလဲဆိုရင်နော်ဓမ္မမိတ်ဆွေတို့စာမျက်နှာ218ကတိကယ်နှစ်ကယ်ဆိုရဲဟတိတုပ္ပတ်ခြင်းနဲ့ကာမဇော28နဲ့ဟတိတုပ္ပတ်စိတ်ဟုတ်လားအဲ့ဒီကနေကျမကြော်ခဲ့တယ်ခဏဆက်ကြော်မယ်နော်ပါလို့ဆိုဒီဂျားထဲမှာကြော်ခဲ့တဲ့နေရာနည်းနည်းခက်နေလို့เนาะဒါကိုခတ်တွတ်တွတ်သွားမယ်ဒါဆိုရင်ခုတင်နေတဲ့စာဟောင်းနေပဲဖြစ်သွားပြီလေအဘိဓမ္မာအကျော်နဲ့သွားမယ်ဆိုစာမျက်နှာ222မှာ sorry 222မဟုတ် 222 ခေါ်မှာခုနကကာမဧကံ25ပါးရဲ့အာယုံပြီးသွားပြီဟုတ်လားကာမဧကံ25မှာအပေါ်ပြန်တက်လိုက်ပြန်သွားအောင်မယ်စာမျက်နှာ225တွေ့လားစာမျက်နှာ225မှာကာမဧကံ25ပါးဤအာယုန်နဲ့တွေ့လားကာမဧကံဆိုတာကာမအာယုန်ကိုအာယုန်ပြုတဲ့စိတ်စုသည်ကာမဧကံ25အဲ့ဒါတွေကအစာမကြေလို့တော့မရတော့ဘူးအဲ့ဒီကာမဧကံ25ရဲ့ဘေးမှာရေးရအောင်နော်အပေါ်မှာစရေးမယ်ဒွေ30ဆိုရင်ဒွေပင်စဝိညာဉ်30သည်ပစ္စုပ္ပန်ပင်စာမယုံပါဘူးအမရရဲ့တွေပင်စဝိညာဉ်30သည်ပစ္စုပန်အာယုံတပါးစီကိုအာယုံပြုမယ်ဆယ်တွေသည်ပစ္စုပန်ရူပယုံတပါးသောတွေပစ္စုပန်တထာယုံတပါးဟုတ်လားကာတွေပစ္စုပန်ပစ္စုပန်ဖုတ္တပါယုံတပါးဆိုတဲ့ကြောင့်တွေ30မဟုတ်ဘူးလားကာမဧက25တွေ30ရဲ့မနောထပ်3ရင်လေဟုတ်တယ်လားကြောင့်တွေ30ညီမြချင်းကာမအာယုံတပါးပဲရေးထားလိုက်လေကာမအာယုန်တပါးစီကိုသာအာယုန်ပြုရင်မှတ်မိလားဇကုဝိညာဉ်တွေသည်ပစ္စုပန်ရူပယုန်တပါးဟုသာအာယုန်ပြု၏ကြော်လိုက်တော့မယ်နော်ကာယဝိညာဉ်တွေသည်ပစ္စုပန်ဖုရပယုန်တပါးဟုသာအာယုန်ပြု၏ဆိုအာရမဏသင်္ခါရဲ့ပထမဆုံးအကြောင်းဟုတ်တယ်နော်ပြီးဒုတိယတစ်ကြောင်းကြာရင်မနောဓာတ်3ဒါကြောင့်မနောဓာတ်3ဆိုပိစ္ဆဒရဝိဇ္ဇံနဲ့တံပရိဆိုင်တွေဟုတ်ဘူးလားမနောထသုံးမသည်ပစ္စုပန်ပင်စာယုံကိုအာယုံပြု၏ဆိုရင်ကာမအာယုံ5ပါဟုတ်လားဟုတ်ရောဟုတ်ရဲ့လား
Dari di, dama mai sui mia, di na jang long di, biso ba ayong, dam yu we ho la shi. Aku, adi di bang lai, sadoma ya ni vi no. Gu xia man, na sen nga mo hu la. Asu, au da jang wa ba lam. Dada yung se di ke, he di do ba di ke, bang lai yin pa na ba. Sen na ba, ho la. Ho ye la, sen na ba do se do di, gama ayong chao ba, ho la shi. Kama se nga se li, se da te nga se ni yung ne se si u su a to, kama a yu chao pa gu da a yung biu yi de e dwe, a ra de di, e ka ni we bo. E di se di dwe, dwe de se si me, ma no da dong ye, sa dong ye, au ka, da ra yu se di ne, di do ba di so yi, sa ni ke pao la yi, na se nga ba, a di na se nga ba do se do di, kama a yu, e ka, kama a yung gu da, e ka a yung yi yang, kama e ka na se nga lo, ma ke re ho la lo. Okay, every day I could do it as a Osaji, you know. Nila, do it as a Osaji, number two, Papao. Saku Wayne, Sadi Roe, Ayo. Dale tu sayi etang yi che sia ma lo u thama mi su ra ma ma saku wei nyin dwe di piso ban ru ba yo ho la jaw la yin kaya wei nyin dwe di piso ban phot da ba da ye yo ya da mi ya la a thu che sia ma shi auk ko sin me number 2 ko twa me manodat ayo manodat so yin ba ne ba le be na ma ye tha pin sa dwa ra wu san ne tan pra sai dwe ke phat lai ja so manodat thau ma tho di Pisa Wenyana, we tea dine drink, our window chow. Daga, the mammy should run, sunny nebu, Pisa Wenyana, we tea dies, Pisa Dora, we tea to Rabe, no. Sakurara, we tea pile, Pisa Dora was an damn recite, Barabe. Pisa Sakurara, we tea, so Pisa Dora was a Sakuinian damn recite. Toda Dora with his Pisado Rawis and Toda Winnie Damre Sandri. Jolime, Kaya Dora with his Pisado Rawis and Kaya Winnie Damre Sandri. Pisa Winyana, we tea so that I'm a power needed drip. Pinsa Yungo, I am beauty. And I take a quabio made it. Denny, Damanota don't quay like door. Pisado Rawis and the Ayo ma di ayo ngaba long le babe le piso ba me no. Da jang jama ro guna sa li u bian te chin ne. Manodat thoma ro di pinsa winyana witi dai nai ba win do jang. Pinsa yong ye shi ma piso ba sa li te chin ne. Ho la. Now da ka pinsa ro ra wisan di pinsa yong go sin yin no sei. Lek sin yin no sei. Tan pre sai di pinsa yong go kan yu re sei. Tho chao ayo ngaba long ayo byu re niya ma le. Piso ban me te ya ma le. Hau de la. Da so yin ko a pyatana ba ma ma shi ro. Di niya di khe go ma khe hu. Hala loe long a jie de chao ma me hu. Da ma ta. Tai loe long le ma me hu. Tai khe long le ma me hu. Ma loe ma khe di ve me ba re. Tai sai bi ma be ma ne no. Okay. Da so yin au ma sa chi lai to. Da da yon sa di ne hati do ba ka le. Hati do ba pe me re. Hau la. Da so yin ka ma e ka na sa nga ba ye. A yon ne pa te bi byo yin. Hati do ba pe me kwe shi de. So am nyin doa vi. Da sa mo approach ne byo la. No. Bi yin ka ma ne ka. Ka ma e ka na sa nga. Ka ma ne ka. Don't say, de hobi, may I go egan cha? May I go an egan? May I go an egan? To do early, don't say de belly or Ujang Yang Pitbabi. How we know? Pinya egan? Pinya egan? Nasetti, pinya an egan? Don't say de belly. Neighbor egan? Shit, neighbor an egan? Sati, how we know, that's so in Gamma Sure Counseling. Gamma may go, neighbor, Binya, Negan say suit, how lash it. Gamma, Negan Blowley. Don't say dee, Gamma Boma, don't say dee, ye. May go, Negan, don't say dee, neighbor, neighbor, Negan, said dee, Binya, Negan, don't say dee, hotel, a little man, yard, don't say the only.
ဟုတ်လားမှတ်မိတယ်နော်ကဲဒါဆိုရင်ကျမတို့ကကာမအနေကံ31ကာမအနေကံ31ဆိုတာကာမယောမဟေကုတ်ကိုယောနေရင်အနေကံလေးဧကံအယုံတစ်မျိုးတည်းဆိုရင်ဧကံနှစ်မျိုးသုံးမျိုးဖြစ်နေရင်အနေကံမဟုတ်ဘူးလားဒါဆိုရင်ခုကြည့်လိုက်ရင်အကုသိုလ်နှစ်ညာနာဝိပယုကာမဇောရူဤအယုံနဲ့ဆိုတော့အကုသိုလ်ကဘယ်နှပါ12ပါးဆိုတာ12ကလေးတို့ညာနာဝိပယုကာမဇောဆိုတော့မဟာကုသိုလ်ကရိယာညာနာဝိပယုစိတ်10ပါးဟုတ်လားရှင်ပေါင်းလိုက်ရင်ဘယ်လောက်လဲ20ပါးသောစိတ်စုရဲ့အာယုံဆိုရင်ဒါမကျက်ခင်ကိုယ်စာကိုပြန်ဆိုရင်အကုသိုလ်စိတ်10နဲ့မဟာကုသိုလ်ကရိယာညာနာဝိပယုစိတ်10ပေါင်း20ပါးသောစိတ်တို့သည်လောကီစေ87စေတသိက50နှစ်ယုံ28ပညာဥဆိုအပ်သောအာယုံ6ပါးအဲ့ဒီအာယုံ6ပါးမှာလောကီစေ87ကိုကြည်ပြီးတာ ਨੇ ကာမမဟေခုပညာကိုကြည်ပြီးတော့ပညာအာယုံ3ပါးကိုအာယုံပြုဤမှတ်မိလားကိုစာလေးကိုကိုပြန်ရင်းရလားမရဘူးလားအဲ့ဒါဆိုသူထဲမှာမပါတာစိတ်ထဲကလောကီစိတ်87ပဲဆိုရကြောင်ဘယ်စိတ်မပါဘူးလဲလောကုတ္တရာစိတ်8ပါးမပါဘူးပြီးရင်လောကုတ္တရာစိတ်8ပါးဆိုတာမဲစိတ်4ပါးဖူစိတ်4ပါးဖြစ်တဲ့ကြောင်ဘာမပါဘူးလဲနိဗ္ဗာန်လည်းမပါဘူးဒါကြောင့်ကျမတို့ကဒီစာပိုက်ကြီးမှာဒုတိယတစ်ပိုက်ကိုကြည့်ဒုဖြည့်၍တွေ့လားဒုဖြည့်၍တွေ့လားအဲ့ဒီမှာလိုင်းတာမှာလောကုတ္တရာတရားတို့ကိုကျင်၍လောကုတ္တရာတရားကိုလိုင်းတာမှာလေလောကုတ္တရာတရားဆိုရင်ဘယ်နှပါ?ဘာမှားပါလေ။အဲလောကုတ္တရာစိတ်ဆိုရင်သာ၈ပါ။လောကုတ္တရာတရားဆိုရင်တတိလေးလို့မရဘူး။ဟုတ်ပြီနော်။အဲ့ဒါတွေ့တစ်ချက်လေးခံသွားတာပဲ။လောကုတ္တရာတရား၉ပါ။အဲ့ဒါဆိုရင်လောကုတ္တရာတရား၉ပါ။မှန်မလေးပါဖိုလေးပါနိဗ္ဗာန်ဒါကိုမလေးပါဖိုလေးပါကိုပေါင်းလိုက်လောကုတ္တရာစိတ်၈လောကုတ္တရာတရားရဲ့အပေါ်မှာလောကုတ္တရာစိတ်၈ပါးရဲ့နိဗ္ဗာန်ရဲ့ဟုတ်လားဒါကြောင့်လောကီစိတ်87ကိုဆိုလိုက်တဲ့အခါလောကုတ္တရာ၈ပါးပြုတ်သွားပြီလေမပါနေဘူးလေဒါဆိုရင်သူ့ရဲ့အာယုံဖြစ်တဲ့နိဗ္ဗာန်ရောပါပါမလားမပါရင်လောကုတ္တရာတရားလို့မြင်လိုက်ရင်ကိုးပါဆိုအန်ဒါစတူသိရမှာဒါဆိုရင်လောကုတ္တရာတရားတို့ကိုကျင်၍လောကုတ္တရာတရားကိုသာကျင်လိုက်မယ်ဆိုအဲကျင်တာလေးကိုလက်သေးခွင်းနဲ့ထည့်လိုက်တော့နော်လောကုတ္တရာတရားအကုန်လုံးနော်လောကုတ္တရာတရားတို့ကိုကျင်၍ဆိုတဲ့တကွင်းလုံးထည့်ရမှာနော်အဲ့ဒါလက်သေးခွင်းနဲ့ထည့်လိုက်ရင်ကျန်နေတာဒီအလုံးစုံသောဆိုတဲ့စကားလုံးထည့်လို့ရသွားပြီအလုံးစုံသောဘယ်ရလဲလောကီလောကီလောကီဆိုတာကိုလေဒီမှာတိကဆန်းဆန်းရေးလိုက်တော့တေဘူးမကဆိုတော့တေဘူးမကစာပါလေဘုံ၃ပါးဘုံ၃ပါးဆိုရင်ဘုံ၃ပါးပြည့်အောင်ပြောရင်ကာမရေရူပရေအရူပအဲ့ဒီမှာကာမကာမရူပနဲ့အရူပကိုပေါင်းလိုက်တော့မဟေကုဒါကြောင့်တေဘူးမကကာမမဟေကုယုံဉာဏ်တရားများနဲ့ပြည့်ညက်စွာကျမတို့ဓမ္မမိတ်ဆွေတို့အတွက်မမြင်မဲနဲ့ရှုပ်နေအဲ့ဒါမရေးနဲ့တော့ဘာရေးရမလဲလောကုတ္တရာတရားတို့ကိုကြည်၍ဆိုပြီးမြင်လားအဲ့ဒါလေးကိုမြားလန်းထိုးလိုက်လက်သေးခွင်းဘက်ကိုမြားထိုးလိုက်ရင်လောကီစိတ်80ဒီကျမတို့ချက်ပြီးသားစာနဲ့သွားတာပိုလွယ်တာပေါ့နော်တီကစာနဲ့ကြတော့ကိုယ့်အတွက်ကအသစ်ပြန်ဖြစ်နေမမှတ်မိဘူးလေကျမတို့ကအဘိဓမ္မာကိုချက်ပြီးသားစာလေးနဲ့တွဲလိုက်ပိုမလွယ်ဘူးလားအဲ့တော့အဘိဓမ္မာစာလည်းမမှတ်မိနေရင်တော့လေကြိုက်တဲ့ဘက်ကစာချက်မမိပြီးသားလူကြရဲ့အဘိဓမ္မာစာနဲ့ပဲကြက်လိုက်တခါကြက်ထားတာရဲ့နောက်တခါကြက်ထားတာပို့ရသွားလိမ့်မယ်ဒါကြောင့်ကျမကဖြစ်စေချင်တာလောကုတ္တရာတရားတို့ကိုကျင်၍အလုံးစုံသောအထီသွားအလုံးစုံသောကနေအောက်ကိုမြန်းလန်းထိုးလိုက်ရင်လိုင်းတားလိုက်တော့မယ်လောကီစိတ်87စေတသိက်50နှစ်ယုံ28ပညာဒီဟုသောတွေ့လားဉာဏ်ဒီဟုသောအာယုံ6ပါးမလားအဲ့ဒီအာယုံ6ပါးရဲ့ဈာလေးထဲမှာဉာဏ်ဒီဟုသောအဲ့ဒီကမှခုနစာလေးထည့်လိုက်မယ်ကာမမဟေကုပညာဟုတ်လားအာယုံ6ပါးကိုအာယုံပြုဤဆိုရင်လွယ်သွားပြီပေါ့ဟုတ်ပါလားရှုပ်သွားလိုက်ရင်ကာမကိုကြည့်လိုက်ရင်ကာမစိတ်54စေတသိက်
ngasai ni kama daya li hok la kama daya so yin ba ri ba mle kama daya so yin sait the ga kama sait sait ta dai ga ngasai ni yok 28 kama sait 54 sait ta dai 50 ni yok 20 mehe gok ko lan ji la yin mehe gok sait 29 da ba ba hok la pi yin pinyet ga pinyet hok la lo hok la le ma ti ba au shin da so yin a da bian paung la yin loki sait 81 bian phit da ba mho bu la nyin la yin okay a da so yin jama lo a da le yo ti la yin jama lo a di loki sait 81 sait 50 ni yong 28 pinyet so de loki ayon de yo ayon pyu nai ne sait su a khong sin dai me mho bu la ba sait le Akudo say the senere, Maha Kudo Korea, Nyana Webio Shia Sure, Naseva do say Mobula. Rina Seva do say do di Loki Ioneo, Ion Bunine, Duro di Bao Ion Mabunine Bule. A loco da Teya Kova Ayo, Mabunine Muse, Pajangle, Digasra, Pajangle Laro, La Pajangle so yene, Eri Loki Teyario, Ion Bunine, say Sudi, Akudo say Pani. Kudo re ga le maha kudo nya weight level be nyan ma bao kariya nya weight level phit ni de atwe thuro di lokottara taya soa me sait ke phu sait ke neiban me so ra akudo kileta o myet pya pe tat de phu so ra me pe bi de kileta o ngain aw lout de neiban so ra kileta kong khan da kileta o myet pya pe tat da ye kileta ngain e da ye kileta kong khan ne taya ro di immadan kaung ne taya so ja di niya ma ba ne upama pi le so ye ye nyi ni de mi boun ni ne upama pi de ye ye nyi ni de mi boun ni ne tu ra di me le ba phu le ba neiban taya akudo re guna byo de maha kudo nya wei ne maha kariya nya wei ri yo pi do tu a yin kaung ne upama pi de yin kaung di Payao ve nale. Any about you naro, any bone to re, Loki te yari mata, Shingauni di chesabi rore, ye ye ni ni re, mi bone now, Shingau matuag de luere. Not as any body ne si ni re. But either the una de Wotokari, Musoni ne, ni ayoni miari ne, so twin ni re, Loki ayon di uda, Akudu Shingauni. Maha Kudu, Maha Kariya re di toa nai ne. Tikero Maha Kariya nyawi ba chao ne lu ma me ne. Maha Kariya u jing ne pyo ni ram ho. A tui ma yao ne. Toa chato ne pao ne ngayu di yo thao khan a de lu ve. Ho bi no. Sorry ngayu di ne pao khan a de chato yo thao khan ma toa lu. No ngayu di ne pao lai mi de chato di yo thao khan a de lu ve. Ayo nye tu lu da te lai da. Upa ma pe jen na ka. Maha Kariya nyawi ku pe jen na ma ho bu. Pejina, Agudo ne, Maha Kudo, Nyawe, Jamaru Kudo, Nyawe Sura, Poa Loka season, you down da be loda man the Miati, Kudo Nyawe Mala. Payao Bangalade, E Banja, Oma Danilu, Labiazi, Sati Sati people, Baba Orido, Lena in Beyazi, Aradi man the Miati, Wutokari, Bian Lerabe, Mobula, Aradi, Nyana we built the Yuet Mami Swimia. Mabo Nabang, Yuet Akuma, E Kudo di. Tabiro Rutan Nama Sinide, Akudo Gili Dari, Gokanian Dre, Topan Pipazi, Kuduga, Tatinga Benina, Mibia Benaya, Menya Dre, Pipazi, so Nyata Adilo Mahoba, Mandamia, Nya Waiti Veso, Agudo Say Sanabaro, Abe Libo, Tarai Hitwami, Magudo Nya Wega, Gamaduri, Conabone, Dwanine, Alla Piamari, Tile, Dondara, Mashula, Sadi Sadi, Dwanine, Dretcha. Jingao ne upama pida. Na le wi no ma kariya nya wei ko pyo da ma ho bu no a la tor tor ji phaya yan na ye ma kariya nya wei ga ngaru ye ma kudo nya wei ne tu tu be eh ngaru akudo sei ne tu tu be lo twa da ma ho nyan ma ba yin nyan phin twa da da chang belo ye le ye ye ni do mi bong ji nai nya le tho jingao do di Mana nine gong, the kedo, sure dreja, upamau, let the gunete, tebiro line jame, agudo se senepa, nyana webio, kama wasara, so shippa, pa, naseva do se do di, line dano, naseva do se do di, miale to, mataro pame, nyam pinya ki, nyam pin doja, era leo jaro, a nine dale.
念比念经，念频道讲述来着，阿古读书哪里比念心咯？没样的咯，马哈古读念为，马格瑞亚念为个嘞，念比念没心没呢，念频呢一追讲呢，好啦，大伯，这边罗拍来人。龙这样，阿信这个芝麻鱼，奶奶拉到两边咋没？老狗子啦，这样狗巴狗，阿有没有难家去？老狗子啦，这样狗巴没里巴铺里巴那边落地。阿龙这样，阿信这个芝麻鱼，奶奶的好拉毛不拉？大家阿有没有难给？十块来着，多皮鱼，这么多椒皮盘没喏？多皮鱼。老狗子啦，这样如果金鱼阿龙送到，老几岁是谁的吧？四岁八岁的吧，六岁十八年，一年。几乎到，干嘛没过一年？阿有超八个的，阿有不难，来背来没？喏，这还没睡眠，爱咋地？四十九，四十九。古时的那唱空，那唱十多，那唱十里。亚兰的妈咪睡眠。怎么在那表上见到嘞呢？怎么如上面那那样的森林啊，那样的森啊嘛哩，还地周边谁追啦？还地周边谁的干嘛有超版本啦？阿里嘛新的一样喏，南北里的一部见到路，新的里新的里十年年少，东亚东西那些追啦先，新的嘛。三面那东亚东西呢？是嘛？美国那边历史呢？好啦，喏，阿拉哩是的喏，还地图边面啦，面呢喏，那我再看，现在也哦，历史东设计来，历史东对啦，没拍几包，我看是话哩，阿古都是。念呢喏，阿得不来十八包。好比喏，他妈没水面鼻炎，他妈没水路。三面那东亚绿色噶，绿色是过来几包，八包。好比喏，哎罗，阿里下哩公龙啊，这个他妈没水路，没水烧变大没喏，没水烧三年那年那生的苦嘛，那不得。阿古多呢，人家未必有干嘛收入耶，阿用老古多拉的阿古包，阿用表奶奶岁数也皮嘛，新的，新的，历史东，历史里面上东亚东西是，阿拉里边是，亚比喏。下来，偏表面新的啥哦？绿色东，绿色绿，美国人把股票啦，年上东亚东西是三面呐，东东西的三呢，好啦。毕竟奥嘛，就讲说奥特福股跌势多少没？股那啥哩，两百比比嘛拉些，嘛输嘛，那三百多四周一，老高的啦，这样高八斤。龙总的逻辑还有超八股，还有比不免啦。阿里也白嘛，新的绿色是年上东阳，东阳呢绿色，后来这方面说明，阿里接来阿没？
来奶拉的妈没睡眠，来奶奶喏。呀啦，哎罗的妈没睡了，现在的靠边机油没，现在嘛的靠三位的奶奶派来加速，三年那都呀都是那新嘛，美国那把雷神的都我派几把。给皮里拍包。阿里嘛，来咋来呀嘛？这国际嘛，老高的啦，这呀土库，阿勇比如月，撇清啊，嘛算难多张，路么也见了，阿勇嘛比如难多张。这个鸡妈的老高的啦，这呀个五百马的路比嘞，这些你的米棒鸡呢五百马比嘞，蛮米啦。后边喏，阿拉哩也过个面啊没，阿拉面阿个什么？美国那边历史里有拍人，阿不都是生的帮人那外表，干嘛我是拉做些八宝那些八都是做的拉边米，阿别讲老高的啦，这呀个阿有没比那马的你说人？奥马家人，托那些波谁谁住的来家人，咪咪一买买太买的一批账，对了，买买太买买买的一批账数啦，怎么都少钱嘛，不如一查来数，年纪年跟月年偏多账呢，住住喂，阿老弟嘛，年那未必有偏月，年那单表谁面给多，没太面多账呢，住住喂，哪里啦？哦，那些把都谁顾家人？买买太买呢，路些路来压的，年纪年轻月，年轻呢路些来压的，啊，住住呗，第三呢啊住住呗，过下个这苦来变老差路标准啦，毕竟老高的啦的呀，家人这高级嘛的，说来来变拉的，后来这嘛都少听嘛，家咯，啊，新的高弄的呀，啊，新的高级嘛月，奶奶的路些来住啦么住啦，啊，然后后嘛的苗田嘛的苗嘛偏呢，过路上是个路呢，其他人偏呀。住住喂，哪来位喏？这看，这嘛罗美国那边雷声啊，么罗罗这嘛没随便打巴黎打的咖喱呢，哎滴不少喂没啦。毕竟美国那边雷声超对啦，哎滴欧沙噶年生美国嘛，这嘛没随便。然后给这嘛没随路拍呀啊，啊第年嘛八百。咱家个呀嘛，一年嘛八百是吧？八百，喏，都是把表楼地个年月，外面玩打表楼的是，都是把表楼地个年月，外面玩打楼的是嘞，一转账，带着那嘛包阿丁卡瑞个，多么难打，好啦，他说因多么难打，打下个，年那未必有阿丁阿阿喏，嘛到喏，阿喏，带着那嘛包嘞，然后多么难打，打下个，年那。为必要阿丁卡瑞加马哈古杜波，好啦先，哎，我古丁吉达里伊来里，哎达里乌，喏，多么那达达哈古，第年嘛把乌苏雷瑞叫年尾，毕竟在中那嘛把瑞叫阿丁卡瑞加巴嘞，马哈古杜苏因，怎么说马哈古杜年那为必要碎片里的是面露牙的，对因。都也长那骨头的嘞，那边个阿勇表奶嘛表奶说，年生腊肉，马骨头年尾也阿勇个表阿肉嘛哩。那边个阿勇表奶伊拢没他嘞一撮，那边的阿龙的呀，这个先做鸡啦，好的，鸡嘞这也冇啦，这马路烧菜也是阿龙的呀，阿先这个鸡嘛有奶奶腊肉，阿腊这也皮的，爷爷你嘞米棒你嘞煮嘞一撮，马骨头年尾熟的，银行的。มันน้าไหนเบเน่เป็นมาเวน่าเดลีล็อกกี้เจียรีเวอายุพิวตัวมีด่าล็อกกี้เจียวอายุพิวตัวล้านลูกมันมีนี่เป็นของป้าจังอายุมันพิวเลยสุดานเนี่ยพี่มาไม่พูดละเราเส้นสายนี่อยู่เต็มเลยละกูอยากทำได้ดีจังเนี่ยจะมาดูว่ามีคนในไลน์งั้นรูปลูกพี่มันเลยสุดาลีด้วยสิจังแค่พี่เลี้ยวพัชิNow
အဲ့ဒီနေရာမှာကျမတို့စာဘလို့ထဲ့မလဲဉာဏ်ပညာကင်းဉာဏ်ပြင်းသောကြောင့်ဒါလေးထဲ့လိုက်လဲမရဘူးလားဒါကြောင့်ဆက်လိုက်တော့နိဗ္ဗာန်ကိုအာယုံမပြုတ်နိုင်ပါမြင်ပါလားဓမ္မမိတ်ဆွေများမိကုနံပါတ်49တွေ့လားပါဠိတွေရွေးဖြစ်တဲ့အတွက်ကြောင့်ချက်ချင်းလေးခတ်ပါကျွန်တော်တို့နဲ့မဆိုင်ပါရှင်ကဲဒါဆိုရင်မိကုနံပါတ်48ရောက်ပါပြီနော်ဟုတ်ပါလားအဲ့တော့မိကုနံပါတ်48ကိုရောက်တဲ့နေရာမှာအခုကျွန်တော်တို့မှတ်စုနဲ့ပြန်ကြည့်မယ်နော်ဓမ္မမိတ်ဆွေများမှတ်စုနဲ့ပြန်ကြည့်ရင်20ပါးသောစိတ်တို့ရဲ့လောကုတ္တရာတရား9ပါးချင်းအလုံးစုံသောလောကီအာယုံ6ပါးကိုအာယုံပြုတဲ့အထဲမှာ20ပါးသောစိတ်မှာအကုသိုလ်စိတ်က12ပါးမပါဘူးလားရှင်။အကုသိုလ်စိတ်12ပါးမှာလောဘမှုစိတ်10ပါးဒေါသမှုစိတ်2ပါးမောမှုစိတ်2ပါးမပါဘူးလားရှင်။လောဘမှုစိတ်10ပါးမှာဒိဋ္ဌိကရတံပြုတ်4ပါးနဲ့ဒိဋ္ဌိကရဝိပယုတ်4ပါးရောမပါဘူးလားရှင်။ဒါဆိုရင်အခုကျမတို့ကလိုင်းတားရင်ဒိဋ္ဌိကရတံပြုတ်စိတ်4ပါးဆိုတော့မှားရင်တော့မှုစားနဲ့ရှင်းနေတာမဟုတ်ဘူးလားရှင်။အပြည့်ရှိမှန်းသိလားအပြည့်ရှိမှန်းလည်းမသိဘူးမှားတဲ့အယူအဆနဲ့ရှင်းနေရင်ဒိဋ္ဌိကတတံပြုတ်ဟုတ်ပါလားရှင်အဲဒါဆိုလိုင်းတားလိုက်မယ်ဒိဋ္ဌိကတတံပြုတ်စိတ်၄ပါးသည်ဘာကိုအာယုံပြုမလဲလို့ပြောရင်ဒိဋ္ဌိကတတံပြုတ်စိတ်ရဲ့ level ကလည်း logic စိတ်81ဒီဘောင်မဲမဟုတ်ဘူးလားရှင်ကဲအော်ဖတ်ကြပါစို့ခေါင်းစဉ်အစလေးဒိဋ္ဌိကတတံပြုတ်စိတ်၄ပါးတို့သည်ကာမတရားတို့ကိုအကြောင်းပြု၍ညာလေးထုတ်ရမယ်။ကာမတရားဆိုတဲ့အတွက်ကြောင့်ကာမယုံဉာဏ်ခန္ဓာဟုတ်လား။ဟုတ်လား။ကာမယုံဉာဏ်ကာမစိတ်54စေတသိက်50နဲ့ယုံ28ဟုတ်လား။ယုံ28ပါးသည်ရူပခန္ဓာ။ကာမစိတ်သည်ဝိညာဉ်နဲ့ခန္ဓာ။စေတသိက်50နှစ်သည်ဝေဒနာခန္ဓာ၊သင်ညက်ခန္ဓာ၊သင်္ခါရခန္ဓာဆိုကာမယုံဉာဏ်ခန္ဓာဆိုတဲ့ကာမတရားတွေကိုအာယုံပြုလိုက်တယ်။ကာမယုံဉာဏ်ခန္ဓာကာမတရားကိုအာယုံပြုတာသည်ဝိပဿနာရှုခွဲ့အနေနဲ့ရှုလို့ရလားမရဘူးလားဝိပဿနာဆိုတာယုံဉာဏ်ကိုရှုတာလေကျမတို့ဆိုရင်ကိုယ့်ရဲ့ယုံဉာဏ်ကိုရှုမှာမဟုတ်ဘူးလားဒါပဲမဲ့တဲ့ရှုတယ်ရှုတာမဟုတ်ဘဲနဲ့အဲ့ဒါတွေကိုမြင်လိုက်တိုင်းမြင်လိုက်တိုင်းမြဲတယ်လို့ပဲသူထင်မယ်ကျမတို့ခုအနေထားပဲရနေတဲ့ယုံဉာဏ်ခန္ဓာကိုမြဲတယ်လို့ထင်ရထားတဲ့ယုံဉာဏ်ခန္ဓာကိုချမ်းသာတယ်လို့ထင်ဒီလိုနေနေရတာဟိုဒုက္ခကြီးမတွေ့ခဲ့ခြင်းမှာဒီဒုက္ခလောက်ကတော့ကျမတို့အပယိကပဲဒါဆိုဒါကိုချမ်းသာလားဆင်းရဲလားဆိုအခုလိုနေနေရတာချမ်းသာလားဆင်းရဲလားဆိုရင်ချမ်းသာတယ်လို့ပဲထင်ပါတယ်ဟုတ်တယ်လားဘု து အလိုချလုံနေလဲငါအလိုချလုံတယ်လို့ထင်နေတယ်ဆိုရင်အနိစ္စအစစ်ကိုနိစ္စလို့မြင်တယ်ဒုက္ခအစစ်ကိုဒုက္ခလို့ထင်နေတယ်အနတ္တကြီးကိုအတ္တလို့ဆွဲယူထားတဲ့အတွေ့အဲ့ဒီအချိန်မှာမှားယွင်းသောအယူအဆနဲ့ရှင်လားမရှင်နေဘူးဒိဋ္ဌိကရတံပြုတ်ဒီကျမတို့ရောဖြစ်လားမဖြစ်ဘူးလားဖြစ်တာပေါ့နော်အမှန်ကိုမမြင်နိုင်မှားရွင်းတဲ့အယူဆဝင်နေတယ်နော်အခုမြင်နေကြတဲ့ဓမ္မမိတ်ဆွေတွေလည်းမြဲတယ်ထင်မယ်ဘသူမတယောက်ဘဝတယောက်တော့စိတ်ယုံတက်နေရတယ်ဘသူတော့ဘဝတော့ဆုံးသွားပြီဆိုဩဆုံးသွားရှာပြီဟုတ်တယ်နော် तू ကတော့နေမကောင်းဖြစ်နေတယ်သင်နဲ့မလာနိုင်တော့ဘူးဒါပဲမြင်တယ်ငါလည်းအဲ့လိုဖြစ်နိုင်တယ်လို့တွေးလား तू တော့ဆုံးတယ်ငါဆုံးမယ်လို့ခါမတွေးဘူးဟုတ်တယ်လားเนาะသူတို့ကတော့စိတ်ယုတ်တက်ရတယ်ငါလည်းအချိန်မရွေးတက်နိုင်တယ်လို့မတွေးဘူးဓမ္မမိတ်ဆွေများရထားတဲ့အချိန်လေးတွေမနှက်ဖန်ပြီးရင်မလုပ်မယ်တပတ်ခါပြီးရင်မလုပ်မယ်ဆိုပြီးတော့ပလန်နေချထားတာမြဲတယ်လို့ထင်နေလို့ပေါ့မဟုတ်ဘူးလားရထားတဲ့နေရာမှာဒီလိုမျိုးတစ်နေ့ပြီးတစ်နေ့လဲနေတာကိုပဲဒုက္ခလို့မမြင်ပဲနဲ့ဒုက္ခထင်နေတာမဟုတ်ဘူးလားငါဆွဲထားတဲ့ time တွေပဲအတိုင်းငါတို့ဒီတိုင်းသွားရမယ်လို့အစိုးရတယ်ထင်နေတာတကယ်တော့အစိုးမရတဲ့ဈာရေကနေပြီးတော့အစိုးရအောင်လှုပ်သွားတာမမြဲတဲ့ဈာရေကနေအမြဲတဲ့အခိုက်ကလေးတွေလှုပ်နေတာကိုကျွန်တော်အဲ့လိုမမြင်နဲ့မှားရွံ့တဲ့အယူဆဒါကြောင့်နဲ့ကာမတရားတို့ကိုအာယုံပြုတ်၍အနိစ္စစသည်မှတပါးဆိုတော့စသည်ကိုဖော်လိုက်ရင်အနိစ္စဒုက္ခအနတ္တတို့မှတပါးစသည်ကိုဖော်လိုက်တော့စုံသွားရင်စသည်ထပ်မထည့်တော့ဘောအနိစ္စဒုက္ခအနတ္တမှတပါးဘာလို့မြင်လဲနေစာစသောအချင်းရာဆိုရင်နေစာဒုက္ခအတ္တအချင်းရာ ਨੇ အဲ့ဒီလိုသုံးသက်တာဒီမှန်တာလားမှားတာလားဒါကြောင့်မှားသောအဖြစ်လိုင်းကြရမှာနော်
妈都阿皮，妈都阿皮懂得亲，妈都阿皮懂得这对照。哎哩，阿内沙土卡，阿内扎这幺，内沙土卡，阿扎罗天呢对大牙金，好啦，这马路就黑断你了。龙说大牙金，哎哩哈一波马尾，龙说你得亲路，皮得卡马嘞。这里给他单标这幺路的，干嘛这幺阿用标啦？皮得对。干嘛这样子阿用比巴地的好的啦罗基的呀把我阿用比巴地干嘛这样的叫蓝扎给呀嘛干嘛这样我将比巴萨萨达嘛哩干嘛这样我将比巴蓝扎没内萨萨多亲呀阿片妈都阿片东带这一卡好啦东带这一卡东带这一卡说萨达来呀妈都阿片呀啦妈都阿片阿片嘞妈都阿片娘里出来比如东的大巴没轮说大爷大巴没轮说你的这卡嘛来边扎没干嘛这样苦阿用比如说干嘛比多比没黑狗这样比我们比你比我们好了行给没黑狗这样是说三亚嘛匹马里啊顾这么容易这老板不得提个扎的三天没多难的大家听你呀嘛把匹了三亚的不够臭而住三亚的不够肉的说来哪里三亚的不够肉的阿里亚片马拉不出声片马拉说各个闹着生杀病哦三亚的不够肉的没黑狗这样肉够追了没黑狗这样肉表演把你追把门了这样是人没黑狗谁来把门谁的对来把门好啦好啦没黑狗谁谁的对来把门比面上的片比你给我们包啦把啦他说没黑狗这样的我将就比着阿里波马勒没没了我没钱呢好啦都靠都靠没呢那叫阿扎天比如你把我们没了看路天的比如东大人来没够这样阿用比把的手这个你想要不够的你也骗不了不出声骗不了不出声没不大家不干别马路把路手来第二里有没了天的天的没不啦这是个 provider 把路手人来第亚他大的有没得看的天天讲培养有多比如年年变年了没不啦都不报我们哦不该别骂意思嘞都的老家有公路都盘生他的路上都天了没天不啦天家的那里边哦给那个多没那么多今年多少没怎么爱到今年的亚路将军来家他怎么他到今年的亚路将军也说了路路今年他的那路今年他的没嘛要加啥的边今年他的怎么比我等人讲路比你差嘞？学着个水里头路比你差嘞，好啦。哎，你比你差啦，这个嘞，你嘞路没听的有啦？怎么路等人讲你，他说地里面路没听的有啦？听你的哩，好得啦。这个罗姑娘路，这边马路，蒙台那边的稳当人哦，前面不当人呢，俺爷爷姐姐老当人哦，他为咩？哎罗，这边所以这边马尾路古这马路追你啦。高西嘞，前面有。现在呢，各人各讲，各弄八卦来闹，没对位呢。阿里路比你薄嘛，阿妹阿皮，他乌拉丁妹妹路天里个啦，好啦。都明阿妹哩打手捏手没，各阿妹哩罗接嘛呗。都明打的咪打撇钱片没，各打的咪罗没把握住。阿比你地薄嘛，你来路东等，阿里钱嘛比你阿用票啥薄，他妈没水呢。好比喏，打手捏比喏，给这地个渣，未必有谁理吧？来呀，来没来着喏？托没黑狗老狗的没黑狗，今年这样如果协助张表员的，这里给他未必有数嘞，对家他妈没水面，妈都阿平懂得钱罢了，没把嘞对家内啥个内啥，都卡个都卡，啊那招啊招没把平没嘞，这里给他未必有数嘞，这里给他单表没好大嘞。他讲奥马吉来台湾马吉来，这天个咋未必有片源，马都阿片懂得钱没把柄没，阿里干嘛这样哩？没黑狗这样生这样哩，好的啦，毕竟这样哩宝马巴拉们来查，得得算是个龙队啦。现在主要讲比如得得说啦，马云金你懂得咋哩？没把柄没把片，龙大牙金，龙你得钱说，多大本得要？七段人嘞，懂得咋么把牌呢？大亚木的，你得咋的么修啦？伟大卡，这天马吉，早马吉，伟大卡说，多大问你好不啦？好耶啦，好点喏。都嘛，白多卡嘛，这天个咋，但不用洗头，
ဒိဋ္ဌိကတာတံပြုတ်ပြုတ်သွားပြီဒါပေမဲ့သူ့ညီလေးဆုံးတဲ့အခါမှာသူဝမ်ပန်တနေငိုလားမငိုဘူးလားငိုပြီးတော့မြည်အသူပါပို့ပြီးတော့စိုးရွှဲတဲ့ညက်ရည်တွေနဲ့သပင်ကိုလည်းခေါင်းလျှော်ဖားလာနဲ့ဖျားကြောင်းတော်ဝင်သွားတယ်အဲ့လားချစ်သမီးမျက်နှာမသာမယာနဲ့ဘာဖြစ်လို့ဆိုသူအင်မတန်လိန်မာရေးချရှိပြီးတော့ချက်ချက်ချာချာရှိပြီးတော့သူ့ရဲ့လှုပ်ချင်တာတွေအကုန်လုံးကိုလှုပ်ပေးတယ်မြင်းမလေးဆုံးသွားလို့သူဝမ်းနဲ့တယ်ပေါ့အဲ့ဒါမျိုးမြင်းမလေးအစားရမယ်ဆိုလိုချင်လားအာဒါမျိုးအစားရရင်လိုချင်ပါတယ်ဖေယားဒါဆိုရင်ဘလောက်တောင်လိုချင်လဲတာဝိထိပြည်တပြည်လုံးစာအဲ့လိုမြင်းမလေးတွေကြီးပဲရမယ်ဆိုရင်ရောယူမလားဆိုယူပါမယ်ဖေယားဟောသူတွေးပုံနော်ဘာလို့ဆိုအဲ့ဒီမြင်းမကိုသူလွန်စွာပါဖြစ်လေနှစ်သက်တဲ့ตาရနေတဲ့အတွက်အဲ့လားမျိုးရရင်ယူချင်အဲ့ဒါဆိုဒီကမာကြီးတဲ့အဲ့လားချစ်သမီးတဲ့ဒါဆိုတင့်မြက်ရည်တွေစဲပါအောင်မလားတဲ့တင့်ကောင်းဝရည်တွေရော၆ပါအောင်မလားတာဝတိပြည်မှာဒီပြည်လုံးလောက်စာလောက်မြင်းမလိုချင်အဲ့ဒီမြင်းမတွေနေ့တိုင်းသေသွားရင်တင်းနေ့တိုင်းလိုက်ပို့နေရမှာဆိုအဲ့ဒီတော့မှတန်ဝေကညံရတယ်ဆိုတော့တောဒဗံဖြစ်သွားရင်အနေဆာကိုနေဆာဒုက္ခကိုဒုက္ခအနတ္တကိုအတ္တလို့မမြင်တော့ဘူးအနိစ္စကိုအနိစ္စဒုက္ခကိုဒုက္ခအနတ္တကိုအနတ္တတိုင်းမြင်ခဲ့ပြီးတော့မှားတဲ့အယူဆမရှိတာမှตาရမှုနှစ်သက်မှုရှိနေသေးရင်အမှန်ကိုတစ်ခါတလေမမြင်ရင်အဲ့ဒီလိုမျိုးဖြစ်သွားတာရောမရှိဘူးလားဒါကသောတာပန်ဒိဋ္ဌိကရတံပြုတ်ပယ်ပြီးတဲ့သူတွေအတွက်ပြောတာကျမတို့တွေအခုလိုမျိုးတရားထုတ်နေတဲ့အချိန်တွေပဲဖြစ်ဖြစ်တစ်ခါလေခုလိုသုံးသပ်ရင်ဘယ်ဟာမှမမြဲဘူးဘေယာမချမ်းသာတာမရှိဘူးဘေယာမငါလိုချင်မှုတို့သိနေတဲ့အခိုက်တောင်မှမမြင်မှန်းတော့သိနေပေမဲ့ရှိတာတွေတွေ့တာမရှိဘူးလားဒီเจ้าကြီးလည်းမမြဲဘူးဒီဓမ္မမိတ်ဆွေတွေလည်းမမြဲဘူးဒီဆရာမလည်းမမြဲဘူးဆိုတာသိနေပေမဲ့ရှိတဲ့အခိုက်ကလေးတော့ဒါကတော့ထို့เจ้าဒါကတော့ထို့ဓမ္မမိတ်ဆွေတွေထို့သင်တန်းဆိုတဲ့အသိနဲ့ခုလိုမျိုးပြောပြောပါပါစာသိနေတဲ့ပုံမှာตาရမှုရှိမရှိရှိတာပေါ့အဲ့ဒီအချိန်ဆိုရင်လေတဲ့ဒိဋ္ဌိကတာဝိပယုတ်တိကာမကိုအာယုံပြုမယ်တဲ့ဇံရတဲ့သူတွေဆိုလေမဟဂုတ်ကိုအနိစ္စဒုက္ခအနတ္တအနေနဲ့အမှန်မြင်နေပေမဲ့တာယာခြင်းအစွမ်းနေရှိနေမယ်ကိုယ်ဇံကိုကိုယ်တာယာမယ်ကိုယ်ဘုံကိုကိုယ်တာယာမယ်ကိုယ်ဘဝကိုနှစ်သက်နေမယ်ဆိုရင်လေမဟဂုတ်တရားအာယုံပြုတယ်လို့ပြဉ္ညာကိုလေကျမတို့မြန်မာနိုင်ငံမှာရွှေတကုံစိတ်တီတော်ကြီးရှိနေတယ်ကြွားလို့ရတယ်ဟုတ်တယ်လားအထူးသဖြင့်ရွှေတကုံစည်တော်ကြီးရှိရာကျမတို့ရန်ကုန်မြို့မှာနေနေရတယ်နေပြည်တော်ကြီးဘလောက်တာယာယာเนาะနေပြည်တော်ကြီးမှာဘလောက်အစင်ပြေနေနေလမ်းပန်းတွေအစင်ပြေပြေကားကြက်ဆရာမရှိဘူးဟုတ်လားလမ်းကြီးတွေမှာအကျယ်ကြီးပဲကားတစ်စီးမှမရှိဘူးဟုတ်တယ်လေသွားတဲ့ကားဝမရှိဘူးဟုတ်တယ်လားပြိုင်ကားမောင်းရင်ကောင်းကောင်းရလားမရဘူးလားဒါပေမဲ့နေပြည်တော်သွားနေမလားဆိုမနေနိုင်ပါဘူးကျမတို့ရွှေတကုံစည်တော်လည်းဒီမှာရှိတယ်ကျမတို့တင်တန်းကြောင်းလည်းဒီမှာရှိတယ်ဆရာမဓမ္မဗျူဟာသင်တန်းကျောင်းကြီးနေပြည်တော်မှာရှိနေပြီစောင့်နေကြပြီเนาะဓမ္မမိတ်ဆွေတို့အဲ့ဒါသိအောင်သတင်းကောင်းပြောတာဓမ္မဗျူဟာသင်တန်းကျောင်းကြီးနေပြည်တော်မှာစောင့်နေကြပြီအဲ့တော့အဲ့ဒါဆိုဆရာမပြောင်းလာလိုက်တယ်ဟိုကလူတွေခေါ်တယ်မသွားနိုင်ဘူးဆိုတော့အဲ့ဒီအချိန်ကြာရင်လဲကျမတို့ဒီအချိန်မှာပြဉ္ညာတရားကိုတာယာတာပဲမဟုတ်ဘူးလားဟုတ်တယ်လားဓမ္မမိတ်ဆွေတို့ကလွတ်မလားလွလွမလွလွသွားချင်သွားပါဘောဓမ္မမိတ်ဆွေတို့ဓမ္မမိတ်ဆွေတို့ကျမပိုင်လို့လားဟောဓမ္မမိတ်ဆွေတို့ကမလွတ်ချင်တယ်လို့ကျမကလည်းမသွားချင်ဘူးဟုတ်တယ်နော်အဲ့တော့ဆိုလို့နေတာအဲ့ဒီအခြေချင်ဒိဋ္ဌိကတဝေပယုတ်တိပြည့်ညက်ကိုအာယုံပြုတ်သွားတယ်နားလည်ပြီနော်အောက်စင်းမယ်ဒေါသမှုစိတ်နှစ်ပါဆိုတော့လောဘမှုစိတ်ရှစ်ပါကုန်ပြီနော်သတိထားကြည့်အဲ့ဒါတွေကရဲရဲညည်းတဲ့မိဘုံကြီးပဲမေးသွားပြီခုနှစ်ပြောသွားလားအော်မပြောရသေးဘူးလား။အော်မပြောရသေးဘူး။အဲ့ဒါဆိုပြန်သွားမယ်129ပြန်။ပြောပြီးပြီလား။ပြောပြီးပြီလေ။အော်ပြောပြီးပြီနော်။ဒီဘက်ကမမေးဘူး။မမေးဘူးတိလား။အဲ့ဒီခုနနေရပဲရဲရဲညိတာနဲ့မိချင်းကောင်နဲ့ပဲကြိုက်တယ်။နော်။အဲ့ဒီနာပဲမေးတယ်အကြောင်းလိုင်းပိတ်ခိုင်းလိုက်ပြီးတယ်။အောက်ကဥစ္စာကဟဲ့လားတိတ်မမေးဘူးနော်ဒါမှမေးဆိုဒါပြောပြသွားတာကဲဒေါသမှုစိတ်နဲ့ပါကြတော့ဘလို့အခါမျိုးမှာကာမမဲကုတ်ပြည့်ညက်တွေအာယုံပြုတ်တယ်လဲဆိုရင်လိုင်းတားလိုက်ရင်ဇံမရွေလျောသောပုဂ္ဂိုလ်စသည်တို့အာဟုတ်လားဇံလျှောသွားရင်ရထားတဲ့ဇံလျှောသွားတဲ့ဇံနဲ့ရွေလျောသွားတဲ့ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်တို့ရဲ့ထိုကာမမဲကုတ်ပြည့်ညက်တရားကိုအကြောင်းပြု၍ပြင်မာခြင်းအမျက်ထွက်ခြင်းနှလုံးမသာအာကျင်းတို့ရဲ့အစွမ်းနဲ့ဖြစ်တဲ့အခါကြရင်တော့ကာမမဟေကုတ်ပြဉ္ညက်တွေကိုအာရုံပြုတယ်
We see Gaysa, then you say ye Gamma may go be near the ya, barless. We see Gaysa, do lo do lo than the apchit. Adam, you need tea, do I lay? Man, you look on ya. Do lo do lo than the apchit, apchit, rich on paper, money, yet another doma can get you to hotel. Tingata nama, do lo do lo than the apchit, a dredge. Gamma may go be near the yaw, a jump you, line die you may. Ah, you go, Masson Pian, 90, a swampy and pit door car. Hola. A boy, daughter, Musa, Nabaja, eh? Pim Martin, Naloma Daya, Geno, a swampy and pit door car, line that hala. Hotel. Gamma, may go de yari, I am you be all. Pim Martin, Mietrachin, Naloma Daya, Jim Pitta, Kaja, and daughter Moody, Gamma may go ginya. Masson Pian, Nine, a Kaja, eh? We see Gay Sadi, Gamma may go. Odessa, Jai. Bien Luena, Menin de Chin, Swami, Pietoka, Hola, Tabe, or Lion, and Ali Najopi, Lion, Yalam Yala, Jayama, Yenira, Jayam, Hola, Daria, Tamami Shiru, Tita Yung Live. Now the car said, Why? Agudo, the Senate Bidavi Mala, Mahagudo, Nya wait, a Jambio Arome, Hola, Mahagudo, Nyana Wibio say, Leva Dodi, Samyana, Nian Seco, Drilla, and I said, Dad, Mammy Shimia. She said, Con. Go say, Niamashim, goodos, pidetre, Tana mutilamu, Bawana murim, shula. Ajang, Niamashim bene, sorrow, Niamashim usura, Huyo de Miamia no no machida, Bure etre, let the winema, Huyo de Lili Sasa, Mabu mu, you yitari. La Miali told I me, Namati, a mamme, big and ludene a camu. A mamme, de yao singing a camu. တရားနာတဲ့အခါမျိုးကြရင်လှူတယ်တရားစင်ရင်တရားနာတယ်စာသင်တယ်ပါလမပေါလားရိုးရိုးသေးသေးလေးလေးစားစားမရှိဘူးညံနဲ့မရှင်ဘဲနဲ့အာလာဘာဖြစ်လဲတင်းတန်းတက်ရုံပဲတက်တည်တာမျိုးဆိုရင်အဲ့ဒီအချိန်မှာကာမတရားကိုအာရုံပြုတယ်ကာမတရားအဲ့ဒါညာနာဝိပယဟုတ်လားဒီအချိန်မှာရတော့မယ်ကုသိုလ်ဒီညာတန်လားညာဝိလားညာဝိတည်းဒီမှာမေးဆွေများတရားနာရင်လည်းအိမ်ငိုင်နေတယ် ကုသိုလ်ရတော့ရတယ်ညာနာဝေးပြုပြောသွားတာမဟုတ်ဘူးအိမ်ငိုင်နေတော့မေးတစ်ချက်လစ်တစ်ချက်ရတစ်ချက်ဒါဆိုရင်ညာနာဝေးပြုပဲဟုတ်တယ်လားသဘောပေါက်အောင်နောက်တစ်ချက်နံပါတ်1သွားမယ်အလွန်တရားလေးလာပွားများအပြီးတော့ဇန်နေကိုစင်ကျင်တဲ့နေရာမှာအလွန်တရားလေးလာပွားများပြီးပြီဆွဲစားလေးလိုင်းတာထားအဲ့ဒီလိုစင်ကျင်တဲ့အချိန်မှာအလွန်တရားရတာပြီးတာဆိုရင်ဘာဖြစ်လဲဆိုအာယုံသိမ့်မဆိုင်တော့မဆိုင်ရင် မာကုတို့ညာဝိသိမဟေကုတ်တရားအာယုံပြစာရိသိယပြီးဆိုတရားကိုသိပြီးကြောင်းကြမဆိုင်တော့ဘူးဆိုရင်လေဒီတိုင်းပဲနားလည်ပြီနော်နောက်တစ်ခါနံပါတ်3ကတိုင်းနမိတ်စသည်ကိုပရိကံစသည်ပြုတဲ့အခါကြရင်တော့တဲ့ပရိကံစသည်လို့ပြောထားတာပွားများနေတဲ့အစဉ်မဟုတ်တော့ဘူးနော်အပ္ပနာဇန်နေရာမဟုတ်သေးဘူးနော်ပရိကံဥပ္ပစာအနုလုံနေရာလေးပဲပြုနေတဲ့အချိန်ကြရင်ကတိုင်းနမိတ်စသည်ကိုဖြစ်တဲ့အတွက်ပြညက်ကို အာယုံပြုပါတယ်ဆိုတော့ပြညက်ကိုလိုင်းတာထားရင်ရလားမရဘူးလားအဲ့ဒါပြီးရင်ဓမ္မမိတ်ဆွေများလိုင်းအပြီးပိတ်လိုက်တော့အဲ့ဒီအထီသည်ကုသိုလ်ညာဝိတ်အကြောင်းပြီးသွားပြီအောက်မှာခေါင်းစဉ်ကကရိယာညာဝိတ်ကရိယာညာဝိတ်က60မှာမေးတယ်ကရိယာညာဝိတ်ဆိုတဲ့အတွက်ကြောင့်ဘယ်ပုဂ္ဂိုလ်နဲ့ဆိုင်လဲအဲဒါကြောင့်ယဟန္တာရှင်တို့အာ ထို့အတူစင်ရင်ပွားများတဲ့အချိန်မှာကာမမေဟုတ်ပြညက်ကိုအာယုံပြုရေဆိုတွေ့သလားအဲ့ဒါပြီးရင်လိုင်းအပိပိတ်လိုက်ရင်အာကုသို့စိတ်တစ်စင်းနဲ့မဟာကုသို့ကရိယာညာနာဝိပယုတ်စိတ်ရှိဘောင်း20ပါးသောစိတ်တို့ရဲ့အာယုံပြီးသွားပြီဓမ္မမေဆွေများမြင်လားအဲ့ဒါဒီဓမ္မမေဆွေတို့ရှင်းတန်းစာအုပ်မှာပြန်ကြည့်ရင်စာမျက်နှာ340လေး ဒီမှာပြောပြီးပြီလေ340မေကွန်းနံပါတ်40ရှင်းနဲ့အတူတူပဲမဟုတ်ဘူးလားเนาะအဲ့ဒါကိုဓမ္မမေဆွေများပြန်ဖတ်လိုက်ရင်ရမလားမရဘူးလားရပြီเนาะကဲအဲ့ဒီမှာရေးထားတဲ့အဲ့ဒါကိုတစ်ချက်ကြည့်ပါ340လေးစေမှာညာနာတံပြုတ်စိတ်၄ပါးဆရာတော်လိုင်းတာပေးပြီးသားညာနာတံပြုတ်စိတ်၄ပါးညာနာဝိပယုတ်စိတ်၄ပါးဆိုလောဘမှု၈ဟုတ်လားပြီးရင်ဒေါသမှု၂တွေ့လား
毛姆嘛，微信呢，奥迪啥对啦？毕竟伢那外表是十八路的路，是阿罗榜一的，榜一比的卡加罗上面那东阳呢，雷声呢对嘛，没车对啦，没车嘛。再看呢，不如进入丹丹家人呢，阿里伢那外表是太阳，孤独伢那外表是雷，伢很大家人，隔里呀伢那外表是雷路诶，榜么说了，怎么罗阿弟嘛，边边嘛跑，是阿罗阿弟嘛榜一的路，阿都有比罗，谁来也没有啦。三米八加一，伢那外表是十八的阿勇说，不如人得看路宽美人，孤独路进来，好啦，孤独路一边，提在没多没，好啦，不如人得看说人，孤独路一，他伢也很差路美人，格里亚路一，大家，喏，不过不表啦，不过没明白呢，孤独伢外路表人，不如人呢得看路那么表来。好的啦，格里亚伢为所言，他伢也很大路子来，他不报的啦。哎，你那伢来表扬没？伢的喏，若怎么说高兴嘛？孤独伢为，格里亚伢为所不顾破案没？这路毛病呢不顾没味，不如人呢得卡所言，孤独伢为路表扬。那不如人得卡路那撇多，伢那为表少路为拉人，孤独路破案没？培养养那肉奶片多，培养嘛爸爸哦，然后像很大肉奶片多，伢那会讲培养些嘛，伢那未必有谁个啊片么少奶嘞。大半家呀，干嘛？伢那不平干嘛？伢那努不离我整。大半我是干嘛？伢那不平干嘛？伢那努不离我整。大半么孬干嘛？伢那不平干嘛？伢那努不离我整。所以讲培养些也家也干木，我是干木，么孬干木的，年大人谁多些？他讲培养么菜，我讲很大路的菜没，哪来味喏？给弟弟来奶啦，给来奶耶！就比如三面呐，先买书，三面呐，你呀那些歌，那么你要多呗？伢那单表，干嘛我说啦？孤独你，变什么人？孤独一百年以阿勇所以，就比如阿比的妈妈说啊。马哈孤独伢单里呢，孤独一百年的，把我阿爸都羡慕不啦？但是我觉得你的人有的吗你的人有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 的再看，孤独百年说了，百年给啥得大的？如把变什么山也算阿毛不啦？他讲变什么山，孤独百年路进来没叫内路标啦？啊，猪猪歪哩，跟哪有呀？一得有只有爆破一标的路呗，呀啦？他说都是阿勇的，把我阿勇丢的嘞。阿拉哈这么，阿拉哈这不见到龙松到龙。龙松到谁？七十空，谁的对？我是你，就那些是哪班巴拉的？哪班？一年说的阿勇超巴，给大叔你拍呀啊！伢那单表干嘛？我是拉孤独说离吧。你们来查呀嘛？把我阿爸都睡着的，面里出鼻热，得看呢。不读书不够容易，单单耐打皮多强，好啦。不读书呢，得看不够容易，单单嘛皮得一追强，阿得看也木板皮你的。而他这面而他不够，阿有没有耐嘛？好吧，那些阿里亚的皮嘛，现在六十九年上东亚六十年的。想不想想你是个名声东亚你是这一样你这怕一追好吧啦亚比诺并奥古斯梅阿拉哈特梅你哎呀，你贝里那嘛，我是现在我是年上东亚历史的。
美国那边阿是对的啦，阿里嘛，怎么说巴黎的巴尼路，怎么说卢拉维有没？现在卢拉是亚的，阿贝加苏比罗，好多是给伊个美术巴的，你对的啦。阿拉巴黎苏因，马古多尼亚丹里呢，古多贝尼诺的，喏，阿拉哈的没，阿拉哈的不接呢，是搞巴卢苏的来说，怎么说阿皮尤埃，怎么说兰吉来呀？对啦，给皮里奥帕吉没？在台湾被来着，哎，是，哎啦，这马路古沙白呢，住住也莫古啦。然后他又来出门进来咯，弟弟也为喏，给，然后这边三年南蛮输多吧，蛮新。三年南那样呢，东西给拍包。你看不够肉素，你看人嘛，多大碗的个拉干，啊拉干提巴的，好巴拉新，都加了不同什么油喏。这个不够肉的，阿拉哈的没阿拉的不，阿有没地南京一张，都来是大卫的嘛没睡眠耶。那汤森呢？那汤十七吧的嘛没睡眠。那汤森呢？那汤十七，都也皮嘛新的。阿森呢？阿森呢？年上东亚里森呢？你，亚巴拉西给爸爸没？怎么说没输拍板没是吧哦阿里阿伯个里有，来台湾呢，吃茶的嘛没水面，没工表没路亚的。阿古迪尼阿妈，对卡不够肉，阿拉哈的没阿拉的不，没对南京阿张素英阿宝妈张家的，对卡不够肉的，阿拉哈的没阿拉的不够，没阿不得多张大，没啥张莫不啦，阿拉来咋来喏？阿拉哈的没阿拉的不够，没阿不得多张，把撇嘞，先喊他不够伊，底家欧啥撇多，随便来，再来咋多，底家欧啥撇多。阿拉哈的没阿拉的婆婆没听那嘛，阿里尼亚嘛得卡苏人，多大班的个拉干，那个你公巴拉嘛巴拉，巴拉这张怎么没没？多大班婆婆罗的，好啦，这个拉干婆婆一，这个拉干没没，这个拉干没婆听那嘛的啦，哈喽表姆嘞，谢嘞，哈喽表姆嘞，多大班婆婆罗的。咱们没这个拉干米铺过，没呀不得多吃。这个拉干不够一，底价欧啥撇多。亚比诺，他说因怎么三妹妹多大半不够的？啊那干不够，啊那干米没，啊那干米铺我底哪啦？有吧哦？所以你让多大半不够的，秘密一多大半的没破的那把的啦，把枪嘞，下不比撇多枪，这 idea 问多呀？不出钱不够的呀，古天尼阿妈，马古都年单里古都被人路检查的，好拉些，马古都年单里古都被人收来一拽，怎么没睡眠？马古都年单里怎么不出钱嘛撇啦？古都被人的哟，怎么都的 reason 呀？没呀奈木啦？阿里怎么说也马古多年单里呢？马古多百年多的，阿拉哈的买来的铺金咯，谁些施工谁的对阿些呢？用的谁些？你们今年有做阿用超包阿用表的路收差平没？怎么说也马古多年单里的，阿拉哈的买阿来的铺金呢？谁些施工咯？阿用表来啦？
ဟာဖြစ်လို့လေကျမတို့ကိုကိုကိုလေဗယ်ကျင်းကျမတို့ဒီသောတာပတ္တိမေဖို့လေအာယုံမပြုနိုင်မရဘူးတဲ့အတွက်တက္ကရာဂါမိမေဖို့လေမရဘူးတော့အာယုံမပြုနိုင်အနာဂါမိမေဖို့လေမရဘူးတော့အာယုံမပြုနိုင်တော့အရဟတမေအရဟတဖို့ကျင်းတော်တွေမကောင်းအရဟတမေအရဟတဖို့လေအာယုံမပြုနိုင်ဘူးဆိုရင်ကျမတို့ကလောကုတ္တရာကျင်တဲ့လောကီယောအာယုံပြုနိုင်လားဆိုအခုလေဗယ်မှာကျမတို့ကဆံရလား ဆံမရတဲ့အတွက်ကြောင့်မရဘူးသေးတော့မဲဟဲကုတ်စိတ်လေအာယုံမပြုနိုင်။ဒါဆိုအခုကျမတို့အာယုံပြုနိုင်တာမာကုတ္တညာတန်လေးဖြစ်နေပေမဲ့စိတ်ရှိစက်ခွန်အထိမသွားနိုင်ဘူး။ကာမစိတ်၅၄စေတသိက်၅၄ရုံးနဲ့ဆက်ရှစ်မှာတောင်မှာကာမစိတ်၅၄အကုန်မှာဟတိတုပ္ပတ်နဲ့မဟာကရိယာမပါဘူး။ကိုတန်ရပဲကိုပြုလို့ရတယ်။အကုတ္တအာယုံပြုလို့ရတာ။ဘာလို့ ရဘူးပြီးသားဟုတ်လားမဟာကုသိုလ်ရောမဟာဝိဘက်တေရောရတာပဲဟုတ်တယ်လားမဟာကရိယာဟဲ့တိတုပ္ပမရဘူးသေးလို့ဒါကြောင့်ဆိုယိုးအနေနဲ့ရနိုင်သမျှအကုန်ယူရင်သာမာကုသိုလ်ညာတန်လေးကုသိုလ်အဘိညာဉ်တိဘောင်း၅ပါးသောစိတ်တို့သည်အရဟတမေအရဟတဖို့ကျင်တော်လို့ဆိုတာအနာဂံအတွက်ပြောတာဟုတ်လားဟုတ်လား ကျမတို့အတွက်မဟုတ်သောတာပန်အတွက်မဟုတ်တက္ကရာကံအတွက်မဟုတ်သဘောပေါက်လားတကယ်လို့တက္ကရာကံဆိုရင်အရဟတမေအရဟတဖို့ကျင်တော်တယ်မှာနောက်ထပ်ထပ်ထည့်မယ်အနာဂါမိမေဖို့ကျင်တော်တက္ကရာကံထပ်ထည့်ရင်အနာဂါသောတာပန်ထပ်ထည့်ရင်တက္ကရာဂါမိမေဖို့အနာဂါမိမေဖို့အရဟတမေဖို့ကျင်တော်လို့ထည့်ရမှာကျမတို့ကြရင်ကျမတို့ဇံရပိသားကြီးပုရုဇဉ်ကြီးဆိုရင် လောကုတ္တရာကျင်တော်လို့ပြောရမယ်။မေဟဂုတ်ရူပဇံရတဲ့အရူပဇံမရရင်အရူပဇံကျင်တော်လို့ပြောရမှာ။ဘာဇံမှမရရင်ဘာဇံမှမရတဲ့မေဟဂုတ်ပါကျင်ရမှာ။သဘောပေါက်ပြီနော်။အဲ့ဒါကိုကျွန်မမိတ်ဆွေတို့အောက်ဆက်ကြည့်တော်မယ်။ပုထုဇဉ်တို့သည်တဲ့။မြားလေးချူသောတာပန်စသည်တို့ဤ message ဖို့စိတ်ကိုမတိနိုင်ခြင်းအကြောင်းမြင်လာရှင်အဲ့ဒါရဲ့ဒီ2010 2017မှာမေးပါတယ်ဓမ္မမိတ်ဆွေများရလား2010 2017ပြီးရင်ရှင်းတန်းမှာ93 ရပါလားရှင် Okay. ရလဲပါတယ်နော်ကဲဓမ္မမိတ်ဆွေတို့ရှင်းတန်းရဲ့အဲ့ဒီမေဂွန်းနံပါတ်54တွေ့လာရှင်54ဒီညံစမ်းဖြစ်ပါတယ်ဖတ်ကြည့်ပါရှင်စေတောပရိယညာနာလာဘီအဲ့ဒီလာဘီဆိုတာလာဘကတော့ပြောတာနော်လာဘဆိုတာရလားဟုတ်လားလာဘဆိုတာရတာလာဘလက်ပေါ့လက်ဆိုတာရတာ အလာပါဆိုတော့မရတာဟုတ်တယ်လားဒါဆိုရင်လာပါဆိုရတာလာရတဲ့သူလို့ပြောခြင်းလာပြီလို့သုံးလိုက်တာဒါဆိုရင်စေတောပရိယညာနာလာပြီဆိုတာစေတောပရိယညာဘိညင်ကိုရတာဒါကြောင့်ဖတ်လိုက်တော့စေတောပရိယညာနာလာပြီတနိပရာစေတဝိဇာနနဝိဇာနာနာလို့မဖတ်ဝိဇာနနာ နော်ပရစိတ်တာဆိုပရစာသူတပါးစိတ်တာဆိုစိတ်သူတပါးရဲ့စိတ်ကိုတဲ့ဝိဇာနနတိနိုင်တဲ့သူတွေဟုတ်တယ်လားဝိဇာနနလို့ဖတ်တယ်ဝိဇာနနမဟုတ်ဘူးနော်အဲ့ဒီအဘိညာဉ်ရတဲ့ဒီအချိန်မှာအရိယာမယူပါရေးထားတယ်ပုထုဇဉ်တွေ့လားပုထုဇဉ်လိုင်းသားသားနော်ပုထုဇဉ်ပုဂ္ဂိုလ်တက်ရောက်ကဆိုစေတောပရိယညာနာလာပြီတွေပါတယ်ကျမတို့ဘာမှမဟုတ်ထောင်ချောက်လို့ပြထားတာဖမ်းထားတဲ့နေရာတွေကပုထုဇဉ
地里呀嘛，都也没有啥的，都生起来哦喏，没破气的阿勇表喽，不都人说了没谁破谁个阿勇表喽，怕讲嘞，这卡布嘛，没压差的了，阿里还能多啊？你看朋友，不都人报告在要噶，托地报告哈。啊，平人啊，落雨嘞，拄着把个水库堤内呢。堤底有个布谷啊，堤布谷啊，多大万片的苏巴树。啊，拄个水库崖底嘞，拄啊多大万片的芭比路表演，来看没来看？都堤内呐，谁都不理啊，平人呀，都不住人来呗，说不住人，亲戚老辈堤嘛，都不报的。都家的开路多大万片的烟草，多大万的有些水库都压不住，都堤了不？他说：“你多少多少万岁都不要被人压的多啊！那天这个那个那个，江汉那里的岁数没对呢，俺老便宜，偷这个没好呢吧？啊，别讲速度。”给，哎呀，没工种，甭想着苦，那都没工那么，俺是俺怕把俺来年三十。Se dobriya Prasita Visa nena Abhinyaya Tu Lainta amaga Tota ban Tarita no Tota ban Bogu Deyao ka Sepa Iyahanda Bogu ye他说：“人骗来的啦，骗没进来，把骗漏了。嗯，都啊，银行他嘛没骗对的，没让内部的，都多，他妈骗不了几。你说培养一朵嘛？哦，这里他汤饺子，汤饺子看哪里？没有骗没进来，他妈进银行那报告也没谁破谁个表了，没不喏？汤饺子对啦。”我们来汤饺子对啦，现在那不过也八十几嘞。娘那单表示说，玛格丽亚娘单苏拉蒂，罗基来了来嘛，巴拉么包啦，哎巴嘞，哎罗斯来，我们来这里他汤饺子，爸爸。娘说培养一朵嘛，罗基水果。都讲巴里有招来。阿拉屋里来得过年才来，对年多长啊？你比如特别的话啊，你来得过年啥？比超越起来得过年来，好，对年多长，可是个好年吧的。老几岁数呢？现在呢，好比呢，给阿拉里阿罗第四阿里婆，给，那如果美国那边，我是呢吃八宝。给爸爸哦。多着，这卡不过如单单那一路表查的转，咪咪耶，咪咪耶，单独说来查查，咪咪咪咪呢，单独说，这卡不过多大半片呢？咪咪呢，单独片的多大半？这个大看，多大半？多大半的没铺，阿用比如呀的，后来先，哥我，哎，这卡不过嘛，这个大看片呢？这个大看咪没铺耶，都耶啊，多大半的没铺。阿里得卡哪个片呢？咪咪咪咪呢？单独片的哪个咪没铺？哪个不过得要也没铺嘞？地难的路都凹片的嘞。这个哪个咪没铺？多大把地没铺？不出钱的谁个工地难的？他说路啦。
咪咪咪咪呢站住耶，咪咪耶哦，那叫哪一家个呀嘛？咪咪咪咪耶站住耶，咪咪哦，好比啦，阿拉里地呀咪，阿拉地，他妈咪说瑞耶蛮舒适哦，上面那那样的东西嘛，阿拉哈的咩阿拉的铺古达，真呀真讲对啦，阿里耶比嘛，新年阿是炒面上，东亚里是地一他吧。sorry, 东亚里是东 ，sorry 吧，东亚里是呢东对啦，是阿拉一他，阿拉里有地嘛拍起来呀。咪咪呢站住不过，来查吧，侬阿拉里，咪咪呢站住不过，咪咪哦不过住伊，伢来抽比罗是打比吧，没破的呀古，阿勇不绝，亚比是不要来是拍到。亚比诺，奥巴斯帕巴哦，咪咪呢？站住不过。比那嘛，现在俺是可面上东亚历史多。阿古阿里呀，真尼嘛嘛没有喏，是吧？没睡眠，对啦。那像谁对嘛变慢呢？业绩中啊，没搞好呢，没他的有先生接，接比如嘛，啊，钱包一说，嘛没这边接哪里是接，一路接。把他妈说没比他的变接他，都不跑了，啥接你啥面来，一路接呀。哎，说谁对嘛，把皮烂呢说，啊，公龙啊，接没说啦，提前没他呢，啥么你多阿比说？哎，你没嘞？我啥的先接，接人家没比比，哎，你妈来得理查接，没没他家里那里不得理查多。哎，你罗接比说，过谁来嘛？阿西他来，那阿妈就一时压的。哎，你罗嘛？哎，那阿妈就压的说罗，奶奶哩阿妈可哩多接压啊。喏，爸比嘞，没没的那里他接，没没的那里吧他接多，人家谁的嘛？阿拉。过世的妈妈说：“阿妹，你个丫头比，没没啦，将来你个皮奶没说，阿公路上问他你咋呗？说，但皮皮姐，哦，巴拉拉，弟弟长你吧，小姐没说，接了丫头，都不抱来了。阿公路啥姐姐，弟弟长比新娘到里面接你了，喏，可是三万那你来了，三万你等里奶奶出来的，喏，给后边大叔爷阿妈，咪咪呢，站住不过，咪咪要不过如意。”好啦，没破过，阿勇表越，对卡不过如意，娘里抽烟，娘那单表，干嘛我说啦，孤独少里边呢，孤独被人乱把如意撇呀，卡面拍起呀。那个苞米咯，对嘛？也差了，对嘛？现在嘛，个地价过个多，别送你的，好个啦。给着拍几样，现在我不拍没。地卡不够多，一单单来。卡过耶，咪咪呢？单独不够耶，咪咪哦，不够多一。阿拉呢，把每个人带呢，啥接来提着包啥家了。后边呢，阿拉每每部队有给拍没？阿拉有来家来呀嘛不？咪咪咪咪一，每部如果心情呀阿卡奈，每部个心情呢最阿用表啦，每部会阿用表嘛冇不啦，阿心情阿卡奈。再比如，新年啊，看那啥来大比，咪咪咪咪也没破这药，阿勇就比皮巴的，后边那那么卡贵。
多少把单张那批多？来查来呀嘛不？我查了多少把单张嘛批的没铺阿用票啦，好啦，没铺阿用票比如八的批嘛嘞，拍来着，谁着不里呀？陪你耶？不里干嘛做维体啥哩？来查，不里干嘛做维体啥啦？不里干五百啥？努力过得了不呢呀？说这些个高人，嘛孤独伢单里嘛啦，来查嘛，不里干五百啥？อนุโลมกตระบุณียาหุลาชินแกเอาได้สะพัดละหิงอภิญญ์เสิทธิ์เพิ่นอะนี่มาปริกรรมโสวิธีဖြစ်တဲ့အချိန်ကြာရင်မဟာကုသညာတန်လေးဟုတ်လားရှင်နောက်တစ်ခုသွားတဲ့အခါတကယ်တော့မက်ဖို့အာယုံပြုတ်ခဲ့တာနော်နမခခွေးကိုကျင့်သူတစ်ပါးရဲ့တန်တန်မှာမက်ဖို့အာယုံပြုတ်ပြီးတော့အဲ့ဒီမက်ဖို့ရဲ့မက်ဖို့ကိုအာယုံပြုတ်ပြီးတော့စေတောပရိယအဘိညာဉ်ရဲ့ပရိကံမဇောဝီတိနေရာလေးဟုတ်လားဇောဝီတိနေရာလေးဆိုတော့ဒီအချိန်မှာမဟာကုသညာတန်လေးနေရာပြီးရင်အဘိညာဉ်စိတ်ဖြစ်ပြီဆိုအဘိညာဉ်စိတ်ကိုလိုင်းတိုင်းအဲ့ဒါကုဘိန်မဟုတ်ဘူးလားကိုယ်ပိန်နဲ့ဘာလို့အာယုံပြုတ်တယ်လဲမက်ဖို့ကိုပိုင်းခြားသိတဲ့အခါကျရင်မိမိနဲ့ဒန်တူမိမိရောက်ပုဂ္ဂိုလ်တို့ရဲ့မက်ဖို့တွေကိုအာယုံပြုတ်နိုင်ပါတယ်တဲ့ရပြီနော်အောက်မှာရှင်းချက်ကလေးပါတယ်ဓမ္မမိတ်ဆွေများအဲ့ဒီရှင်းချက်ကလေးကတော့ဓမ္မမိတ်ဆွေများဘုသူတအနေနဲ့ပဲဖတ်ကြည့်လိုက်တော့နော်သိလဲအရေးမကြီးဘူးဒီနေရာလေးသိအရေးမကြီးသေးဘူးဆိုတဲ့အတွက်ကြောင့်အခုကျမတို့စာမျက်နှာ231 oh sorry ကဲဓမ္မမိတ်ဆွေတို့အချိန်ပြည့်တယ်ဆိုတော့ခဏနားလိုက်မယ်နော်ကဲနောက်တစ်ချိန်မှာဆက်တယ်နှုတ်ဆက်ပါမယ်ပါမေရှင်များမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ဖြာကျမ်းမာချမ်းသာကြပါစေတက်ရှိကျမ်းမာစွာဖြင့်တော်ကောင်းတရားများစတဲ့တဲ့ဘုရားတူအားထုတ်ကြင်ကြံနိုင်ကြပါစေ